ကျွန်တော်တို့ကထုတ်ပြောလို့မရတဲ့အရာတွေအများကြီးတယ်။အခုအီယာဝတွေအီယာဝနဲ့မြန်မာရှိနေတဲ့ဥစ္စာတွေဆိုတော့အီယာဝနဲ့မြန်မာရှိနေတဲ့အခြေအနေတွေကိုကျွန်တော်တို့ကသိတယ်။အဲ့တော့ဆိုတော့ဆိုလိုချင်တာကအီယာဝနဲ့မြန်မာတွေမှာအီယာဝတွေဘယ်လိုလှုပ်ရှားနေရလဲ။အီယာဝတွေကလေးတွေကိုဘယ်လိုထိန်းသိမ်းနေလာပေးရလဲ။ UNG အောက်မှာရှိနေတဲ့လူတွေ MOD အောက်မှာရှိနေတဲ့လူတွေဒီ COC ဖြစ်မဲ့ Change of Command ဖြစ်မဲ့အရာတွေကိုလောက်ကန်ဆောင်ရက်နဲ့စနစ်တကျအားလုံးအကွက်ကျကျစီစဉ်နေတာရှိတယ်။ဒါတွေကကျွန်တော်တို့ထုတ်ပြောမကောင်းတဲ့အရာတွေ။အဲ့တော့စစ်စည်းကမ်းစစ်ဥပဒေဆိုတာကျွန်တော်2088ကပုံစံကိုကျွန်တော်ပြောပြမယ်။88တုန်းကကျွန်တော်တို့စစ်ဒီတောထဲမှာလည်းနေကြတာတစ်နှစ်လောက်နေပြီးတော့မှလူကပထမဆုံးစတော့ခုလာ9000ကျော်လောက်ရှိတဲ့အချိန်အဲ့ကလာအဲ့တော့ဆောနာပြောသလိုပေါ့အဲ့ဒီအချိန်မှာဒီလို KNU နဲ့မြန်မာတို့မှလူ9000 8000လောက်ရှိတယ်။ဂျန်နက်ဒေတာနဲ့ပါညာအကုန်ပေါင်းတသိန်းနီးပါးလောက်ရှိမှာဗျာနော်။အဲ့တသိန်းနီးပါးမှာအဓိကတော့ဒီ DAB ဆုလက်နေရာဆိုတော့ဒီကျွန်တော်တို့မန်နေပလော့လို့မက်ထရိုရာလို့အဲ့ဆောနာပြောတဲ့ဒေတာတွေမှာလက်စုနေကြတယ်။ကျွန်တော်ဒီထဲမှာနားထောင်နေတဲ့လူတွေထဲမှာလည်း88ကညီကိုတွေပါနေတယ်ကျွန်တော်သိတယ်။အဲ့တော့အဲ့ဒီအတွက်ကြောင့်သူက3နှစ်လောက်ဆောနာပြောသလိုပေါ့တစ်နှစ်လောက်နေပြီးတော့မှတစ်နှစ်လောက်နေပြီးတော့မှသူကစစ်တင်တန်းပေးတယ်အဲ့စစ်တင်တန်းမှာလူရွေးထုတ်လူရွေးထုတ်လိုက်ဆိုတော့နောက်ပိုင်းကျတော့လူ3,900လောက်ကျန်ခဲ့အဲ့3,900ကိုစစ်တေတာလိုက်ခွဲပြီးတော့စစ်တွေတိုက်ကြတော့3နှစ်ကနေ9နှစ်လောက်လည်းနေပြီးတော့လူက1,000လောက်ပဲကျန်တော့တယ်အဲ့လိုနဲ့ဟို KNU နဲ့ဝင်တဲ့လူတွေဝင်ဒီ ABS ကြီးကဒီစောစောပြောသလို88ဆိုတော့အဲ90ကနေစမှာပေါ့နော်90ဆိုတော့90ဆိုတော့91 92 93 94 95 95ပေါ့အဲ့ဒီအချိန်မှာဟိုဆိုတော့ DAB ထဲမှာလည်းတင်းကွဲသက်ရှူတဲ့အခြေအနေတွေအများကြီးပေါ့အဲ့ဒီအချိန်မှာစပြီးတော့အလင်းဝင်လာတာဒီ KIO ဖွဲ့စည်းပေါ့အလင်းဝင်လဲဆိုတာတော့ဟိုဆိုတော့ဒီနှားဖအစိုးရကလည်းပေါင်းသွားတာပေါ့နော်အဲ့ဒီအချိန်မှာ DAB ကနည်းပြူအဖွဲ့ဖွဲ့ဒီအဖွဲ့ဒီ ABS ကြီးကလည်းအကောလုံးဟိုပြောပြောတစ်ပွဲကွဲသုံးပွဲကွဲဖြစ်ကုန်တာပေါ့နော်အဲ့လိုအခြေအနေမျိုးတွေရင်ဆိုင်ခဲ့ရတယ်အဲ့တော့အဲ့ဒီအချိန်ကြီးကဘာကြောင့်လဲဆိုတော့တောထဲမှာတိုက်နေတဲ့တိုက်ပွဲနဲ့မြို့ပေါ်မှာတိုက်နေတဲ့တိုက်ပွဲအဲ့ဒီအချိန်အဲ့ဒီခါက95 96ဒီကျွန်တော်ထော်ပိုင်းစစ်စင်ကြီးဆိုတာ1993ထော်ပိုင်းစစ်စင်ကြီးဆိုတာအေရဝတိုင်းဒေသကျွန်တော်တို့ဘကိုးရုံမစစ်ဒေသမှာအခြေဆိုင်ပြီးတော့လှုပ်ရှားဖို့တော့တရေပေါက်ကြွားတဲ့အချိန်မှာအဲ့ထော်ပိုင်းစစ်စင်ကြီးပေါက်ကြွားပြီးတော့အကုန်လုံးဒီကင်ရင်ရွာတွေမိရှုခံရရုံမဘွားတွေကင်ရင်တွေမောင်းချခံတာတပုံကြီးကြုံရတာပေါ့နော်အဲ့တော့လက်နက်တက်ဆင်ပေးတယ်ဆောလာပြောတဲ့လိုက်လိုက်လာပြောနေတော့အဲ့ဒါဆိုတော့ကျွန်တော်ပြောလိုက်လိုက်လာဆိုကျွန်တော်ကလိုက်လိုက်လာခုကျွန်တော် UNG MOD ကိုမပြောတော့ဘူးကျွန်တော်ပြည်သူလူထုကိုပြောပါပြည်သူလူထုနဲ့လက်ရှိရှိနေတဲ့ EAO နယ်မြေတွေမှာရှိနေတဲ့ကလေးတွေအခြေအနေကိုပြောပြတာကျွန်တော်တော်လိုက်ရဟိုအင်အားရောလောက်ကွက်ကိုရှိတယ်ဆိုတာပြောပြချင်တယ်တချို့ကကျတော့ဘာလို့စစ်မတိုက်တာလဲဘာလို့ဥစ္စာမလုပ်ကြတာဆိုတာစစ်ပွဲတစ်ပွဲဖြစ်ဖို့ဆိုတာလွယ်အောင်မဟုတ်ဘူးပြတိုက်ပွဲတစ်ပွဲဖြစ်ဖို့ဆိုတာလွယ်အောင်မဟုတ်ဘူးအချိန်ယူရတယ်စစ်ပင်မမှားတယ်ရှိတယ်ဆောလာပြောလို့ဟိုတစ်ဖွဲတိုက်တစ်ဖွဲနာတစ်ဖွဲတိုက်တစ်ဖွဲနာအခုကတကယ်ရန်ကုန်မြို့ကြီးတွေမန္တလေးမြို့ကြီးတွေမှာတကယ်ပြည်တွင်းမှာရှိတဲ့ UG အကုန်လုံးပင်ပန်းနေပြီကျွန်တော်ကိုချင်းလဲစားတယ်အဲ့ဒီပြည်တွင်းအားမရှိဘဲနဲ့လဲကျွန်တော်တို့ဒီဘက်ကနေပြီးတော့ဒီနယ်မြေတွေဒေသအလိုက်ကလှုပ်ရှားမှုကမင်းရဘူးဆောလာပြောလို့ပေါင်ကူပေါ့ဟိုဘက်တစ်ဘက်အဆင်ပြေမှသာလဲကျွန်တော်တို့ဟိုကဥစ္စာဖြစ်မှာအခုဆောလာတယောက်ကဆိုရှင်ဆောလာဟိုခဲရန်ဘိုးကဒီ local PDF တွေကိုထောက်ပံ့မှုခဲရန်ဘိုးကိုကျွန်တော်လာပြောနေပြီကျွန်တော်ဝမ်းသာတယ်အခုကျွန်တော်ဒီမှာဆိုရှင်28ဖွဲ့ရှိတယ်ပေါ့အဲ28ဖွဲ့မှာ UNG အောက်ကရှိတဲ့ဖွဲ့ရှိတယ် MOD အောက်ကရှိတဲ့ဖွဲ့ရှိတယ်တော့ CRB နဲ့တည်တံ့သွားရတဲ့ဖွဲ့ရှိတယ်ကျွန်တော်လည်းသိတာပေါ့ကျွန်တော်အတင်းပြောနေတာမဟုတ်ဘူးဖြစ်ပြနေတဲ့အခြေအနေအခြေခံသဘောတရားကိုကျွန်တော်တို့ကပြောပြတာသိလားပြီးတော့ဟိုကလူတွေကတို့လို့ထင်တယ်ဖားတဲ့ငားနဲ့ကွဲဖို့ပြောနေတာကျွန်တော် LED ကိုတိုက်ခိုက်တယ်ဟိုကျွန်တော် LED ကိုကျွန်တော်တို့ကိုယ်တိုင်ပဲမဲဆွဲခဲ့ပြီလားကျွန်တော်တို့ကိုယ်တိုင်ပဲကျွန်တော်တအိမ်စားလုံးမှာဆိုLED ကိုမဲပေးတဲ့လူတွေကျွန်တော်မှတ်ပုံနေမရှိဘူးကျွန်တော်မပေးဘူးဒါ2015 white card နဲ့ကျွန်တော်ပေးခဲ့နောက်ပိုင်းအဲ့ white card ကဆွဲဖျက်ပလိုက်စဉ်းစားကြည့်မင်းမှတ်ပုံနေဒီရွယ်ကြီးဘာလို့မရှိတာဆိုတော့ခင်ဗျာနိုင်ငံသားစီစီကပြားတဲ့ပုံစံခွန်နဲ့ထုတ်ပေးတဲ့ဥစ္စာနိုင်ငံသားစီစီကပြားတဲ့ပုံစံသုံးတဲ့ဟုတ်လားပုံစံခွန်ရဖို့ထိကိုလုပ်တယ်လားခင်ဗျားတို့ပုံစံ33ရလုပ်လို့ရတာရှိတယ်လာဝကဥပဒေကြမ်းကြုတ်လာကျင်ပြီးသွားလို့ရှိရင် green card ထုတ်ပေးရမယ်နိုင်ငံသားကအစိမ့်ကတ်ထုတ်ပေးရမယ်အစိမ့်ကတ်တော့2မျိုးရှိတယ်ခင်ဗျားတို့လေ့လာဥပဒေကိုကျွန်တော်ကဥပဒေတိုင်းပြောတာဘာသူပဲဖြစ်ကျွန်တော်တို့ကဟိုနိုင်ငံရေးမှာဖြစ်တော်လိုက်မှာဖြစ်ရန်တမ်းပြီးလုပ်နေတာတခုမှမရှိဘူးကျွန်တော်တို့ကဟိုခလူကိုအပြစ်ပြောဒီလူကိုအပြစ်ပြောနေတာတခုမှမရှိဘူးကျွန်တော်တို့ဝေဖန်တာဝေဖန်တာကိုဆိုတော့ခင်ဗျားပြောသလိုဝေဖန်တာကျွန်တော်တို့ကဝေဖန်တာဆိုပြီးတော့ blue side တော့ကျွန်တော်တို့မတည်ဘူးသိလားအဲ့တော့ကျွန်တော်ပြောမှာဆိုတော့ကျွန်တော်ပြောနေတဲ့ဟိုဒီ88ကဆိုရင် KNU မိခင် KNU အဖွဲ့စည်းရပါတော့ဒီចောင်းသားတွေနဲ့အကုန်လုံးပေါင်းပြီးတော့သူက9နှစ်လောက်တွဲတိုက်ရတယ်စစ်တင်သားကိုစနစ်တကျတင်တယ်3အဲဟိုတစ်နှစ်လောက်ကိုခိုးလုံးဝင်ပေးတာလေအဲ့တည်းမှာစိတ်ပြတ်ပြီးတော့ထွက်သွားတဲ့လူတွေတပါးနဲ့တသိန်းကျော်နဲ့မှလူ3000ကျော်ကျန်ခဲ့တယ်အဲ့လူ3000ကျော်အသေးချထွေးပြီးတော့စစ်တင်သားအလိုက်ဖွဲ့စည်းပြီးတော့လုပ်တဲ့အချိန်မှာ3နှစ်လောက်တိုက်တယ်3နှစ်လောက်တိုက်ပြီး9နှစ်လောက်တိုက်ပြီးတော့မှစကန်းသိန်းတိုက်ပွဲတွေဟိုပေါ်တော့တိုက်ပွဲအကြီးငယ်အသေးတွေအကုန်လုံးသူတို့စိတ်တက်တယ်ဟိုအကုန်လုံး
ဘယ်လိုပြောမလဲအကုန်လုံးစုစည်းပြီးတော့မှစိတ်ချပြီးဆိုမှလွတ်ပေးလိုက်တာတိုင်းတပ်ဖွဲ့တွေတိုင်းတပ်ဖွဲ့တွေနဲ့အကုန်လုံးလွတ်ပေးလိုက်တာဒါတော့မှကျွန်တော်ပြောမှာ88ကဘယ်လောက်ဆိုလဲဆိုရှင်အဲတော့လည်းရောက်တော့သူ့ဖွဲ့နဲ့သူ့ဖွဲ့နဲ့သူ့ဖွဲ့နဲ့ပေါ့နော်အဲလက်ရှိအချိန်လေးတွေပြောပြအဲ့တော့သူ့ဖွဲ့နဲ့သူ့ဖွဲ့နဲ့နေတဲ့အချိန်မှာအာသူကမင်းကငါအရင်ရောက်တာမင်းကငါ့ကိုထောက်ခံလိုက်ငါမင်းကခေါင်းဆောင်ဖြစ်ပြီငါတက်ခွဲမှုကအာငါခွဲမှုဘယ်လောက်ပါငါခွဲမှုဘယ်လောက်ပါဒါနောက်နေ့ကျရင်စောင့်ပြန်တာအတိုင်းအဲ့ခွဲမှုကဒီကျွန်တော်တို့ထမင်းချက်ဖြစ်သွားဒါအခွဲမှုဆိုတဲ့ဆောင်းတက်ခွဲမှုဆိုတဲ့ကောင်ကထမင်းချက်ဖြစ်သွားတာ။အဲ့ကျလူကြီးရလား။အဲ့မင်းတို့တက်ခွဲမှုပုံမှန်လဲဆိုလို့ရှိရင်ထမင်းချက်နေတယ်။ဟာ။မင်းဘယ်လိုဖြစ်လာတော့မနေ့ကပဲဒီကောင်တက်ခွဲမှုမင်းတို့ပဲတင်ပြီးအခုဒီနေ့ဘယ်လိုဖြစ်အာကျွန်တော်တို့မကြိုက်ဘူးကောင်ဖြုတ်လိုက်တယ်။ညဒီကောင်ကျွန်တော်တို့မကြိုက်ဘူးကျွန်တော်ဖြုတ်လိုက်တယ်ဆို။ဟာ။အေးဟုတ်ပြီတရက်လည်းမဟုတ်နေ့ရက်လည်းမဟုတ်တစ်လလည်းမဟုတ်နှစ်လလည်းမဟုတ်အဲ့တစ်နေ့ပတ်နေတော့အဲ့တိုင်းပဲဆန္ဒပြအာဟိုကဘောလုံးကွင်းတာတာအဲ့ဘောလုံးကွင်းမှာဆန္ဒပြဟိုလူဖြုတ်ဒါဒီလူဖြုတ်အဲ့လိုသူတို့နောက်ဆုံးတစ်နေ့လောက်ထားပြီးတော့မှသူရဲ့စိတ်နဲ့စိတ်သားတွေအဲ့တော့သူတို့ရဲ့စက်တွေဆွတ်ထားစိတ်ထားတယ်ပေါ့နော်အကောင်လုံးဆက်စစ်ပြီးတော့အဲ့တက်ဖွဲ့ကြီးလုပ်ပြီးတော့ငါးနှစ်လောက်နေမှလွတ်ပေးလိုက်တာအခုအီးအာကိုနေပြည်တော်မှာရှိနေတဲ့ဥစ္စာပေါ့နော်ဟိုဆောလာပြောဆောလာပြောသူတို့ဒီအီးအာကိုနေပြည်တော်မှာရှိနေတဲ့သူ့စုဖွဲ့နဲ့သူ့စုဖွဲ့နဲ့လုပ်နေကြတာလည်းရှိတယ်ကျွန်တော်တို့ကခင်ဗျားတို့အပြစ်ပြောနေတာမဟုတ်ဘူးကျွန်တော်တို့ကမင်းအောင်လိုက်အလုံးကိုစဉ်းစားနေတာကျွန်တော်တို့ကမင်းအောင်လိုက်အလုံးကိုစဉ်းစားနေတာရှင်းပြီလားခင်ဗျားတို့အပြစ်ပြောတဲ့ဆိုတဲ့လူတွေလေကျွန်တော်ပြောပြကြရင်ကျွန်တော်တို့ကမင်းအောင်လိုက်အလုံးကိုဘယ်လိုထိန်းသိမ်းရမလဲဆိုတာစဉ်းစားနေတယ်ကျွန်တော်တို့အလုပ်လုပ်တာအားစစ်တိုက်တာလွယ်လွယ်လေးသူလဲတနက်နဲ့ကိုလဲတနက်နဲ့အေးဆရာမင်္ဂလာပါဆရာနော်ဆောလာပြောသလိုစစ်တိုက်တာလွယ်လွယ်လေးဒါပေမဲ့စစ်နိုင်ဖို့ကခက်တယ်စစ်တိုက်တာတင်းတက်ယူဂျန်လူစကောင်တုံတုံတုံပြအဲ့စစ်တိုက်တာလို့ခေါ်တယ်စစ်တိုက်တာလွယ်လွယ်လေးစစ်နိုင်ဖို့ကခက်တယ်ဘလို့နိုင်အောင်တိုက်မလဲကျွန်တော်ကရန်သူနိုင်ကျင်တာလေနိုင်ကျင်တဲ့ပုံမှာကျွန်တော်တို့ကစနစ်တကျစုဖွဲ့မှုစနစ်တကျအကွက်ချမှုတွေနဲ့ကျွန်တော်တို့ကသွားရတာဒါမှဆောလာပြောသလိုအားမရတာလည်းရှိတယ်ဘာလို့နေကြတာလည်းရှိတယ်ဆောလာပြောသလို UNG ပုံမှာပဲအားရရအားမရရ MOD ပုံမှာအားရအားမရသူတို့ကျွန်တော်တို့ကအပြစ်ပြောနေတာမဟုတ်ဘူးကျွန်တော်တို့ဒါတာတော့ရှိနေတယ်တချို့ကိစ္စတွေပါလေကျွန်တော်မပြောချင်ဘူးခင်ဗျားတို့ဒီဟိုတာ PDS စာဖွဲ့ပါဆိုတော့ဟိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့စာဖွဲ့ပါဆိုတော့ဟုတ်တယ်မေလို့အာနာအမေလို့လုံအာနာယူဖို့ကြိုးစားတယ်ကျွန်တော်ကတက်စပါတီတွေပေါ့ဗျာခင်ဗျားပြောတယ်လို့ကြာတက်စပါတီတွေပေါ့စောက်ယူလို့တော့မပြောနဲ့စိတ်ကိုဝင်စားတာခင်ဗျားတို့နိုင်ငံရေးကိုကျွန်တော်တို့ကတော်လှန်ရေးသမားနိုင်ငံရေးသမားမဟုတ်ဘူးနိုင်ငံရေးသမားဆောလာပြောသလိုဒီစိုးရိမ်မှုတွေကြောင်းကြမှုတွေသူကသူလူကခင်ဗျားမြဲမြဲမှတ်တာဗျကိုကိုကိုယုံကြည်မှုမရှိရင်သူများကိုလည်းမယုံတော့ဘူးကိုကမဟုတ်တာလုပ်တာရင်သူများကိုလည်းမဟုတ်တာလုပ်တာလို့ပဲဆက်ဆွဲကြတယ်အဲ့ဒါပမာလူမျိုးတွေရဲ့စောက်ကျက်နော်ခက်ရရပြောမယ်နော်ကိုကိုတိုင်းမဟုတ်တာလုပ်ထားပြီးရင်သူများတကမဟုတ်တာလုပ်မှာကိုကြောက်တာပမာလူမျိုးတွေရဲ့စောက်ကျက်ကိုကိုတိုင်းလူပါဝါလာပြီးရင်ကိုကိုတိုင်းလူပါခံခံရမှာကိုကြောက်နေတာတန်လျာရှိနေတာပမာလူမျိုးတွေရဲ့စောက်ကျက်တော်တော်များများဗမာလူမျိုးတော်တော်များများတော့ကျွန်တော်အားလုံးမဆွဆွဲဘူးဗမာလူမျိုးတော်တော်များများခင်ဗျားတို့ဒီပါတီဆိုင်တဲ့ဝင်လာတဲ့ကျွန်တော် NLD ပါတီရယ်လို့ဘယ်သူပါတီရယ်လို့ပြောနေမှာမဟုတ်ဘူးကြိုက်တဲ့ပါတီတက်ကြိုက်တဲ့လူများကြီးကျွန်တော်တောက်လျှောက်ပြောလာတာကြိုက်တယ်လို့ပြည်သူလူထုလက်မခံကျွန်တော်လက်မခံကျွန်တော်တို့အခုပါတီတက်ဝင်ပါမင်းငါတို့နေရာစိတ်ဝင်စားအောင်ခင်ဗျားတို့ပါတီတွေကျွန်တော်တို့မှမူရှိတယ်သိလားကျွန်တော်တို့မှမူရှိတယ်ခင်ဗျားတို့ပြန်မေးကြည့်ခင်ဗျားတို့အဖွဲ့တက်ဆိုင်တဲ့အဖွဲ့စည်းတွေအကုန်လုံးမေးကြည့်မူရှိတာလို့ကျွန်တော်တို့ရဲ့မူကတိုင်းရင်းသားပြည်သူတရားလုံးစစ်အာဏာရှင်စနစ်အောင်မှာအလုံးစုံလုံးမြောက်ရေးနော်ဒီမိုကရေစီနဲ့လူ့ခွင့်ရေးအပြည့်အဝရရှိရေးအဲ့လိုအစိုးရတရားဖြစ်ပေါ်လာအောင်အဲ့ဒီလူနဲ့သူနဲ့တူတဲ့အစိုးရဖြစ်ပေါ်လာပြီးတော့တက်ဆိုင်ရာဒေသအလိုက်ကျွန်တော်တို့ကငြိမ်းချမ်းရေးဖော်ဆောင်ရေးပြည်ရင်းငြိမ်းချမ်းရေးတည်ငြိမ်သွားပြီဆိုဖယ်ဒရယ်တပ်မတော်ထူထောင်ရေးအဲ့တော့ဆောလာပြောဆိုဒီ၄ချက်နဲ့ကျွန်တော်တို့ကသွားတာကျွန်တော်တို့ဖယ်ဒရယ်ရှိကိုသွားတာခင်ဗျားတို့ကိုကျွန်တော်ပြောပြရမယ် COC လောက်တာလွယ်လွယ်လေး COC လောက်တာလွယ်လွယ်လေးခင်ဗျားတို့ကCOC ပြောပြီးတော့အာနာဒီဆောက်မှုသွားနေတာကျွန်တော်ခင်ဗျားတို့အပြစ်ပြောပြမယ်ချက်တောက်ပြမယ်နော်ဆိုလိုချင်တာ UNG MOD ရှိတယ်တက်ဆိုင်တဲ့ local PD တွေရှိတယ်အဲ့မင်းအစုဖွဲ့မှာလူဘယ်လောက်ရှိတယ်မင်းစနစ်တကျစုဖွဲ့လားမစုဖွဲ့ဘူးဒီလိုဒီလိုစုဖွဲ့ရတယ်ဖွဲ့စည်းပုံပေးလိုက်နံပါတ်၁ဆရာကြီးလှုပ်ရှင်ဆရာကြီးတို့နားလဲရတယ်ကျွန်တော်တို့ကသူများကိုဆရာမလုပ်ဘူးတင်ပေးတာဒါလေးတော့လိုအပ်ချက်တွေရှိတယ်ဒါလေးတော့ဖြည့်ဆည်းဖို့လို့လုပ်တယ်နော်အဲ့တော့အဲ့ဒါလေးလုပ်ဖို့လိုတယ်အေးအောင်ပါလဲအောင်နောက်မှဖုံးပြဆက်မဥဥလုံးလုံးနေလို့နော်နောက်မှဖုံးပြဆက်နောက်ပြီးပြန်ဆက်မယ်နော်ကြားလားအဲအဲ့တော့ဆောလာကျွန်တော်ပြောသလိုအဲ့လိုဖွဲ့စည်းပုံထားပေးရတယ်ကိုကိုတိုင်းကလည်းစနစ်တကျလည်းဖွဲ့စည်းပုံရှိရမယ်လူဝင်အားစုဖွဲ့မှုငါတို့ရဲ့လူဝင်အားစုဖွဲ့မှုကတော့ဒီလိုသွားတယ်အဲ့ဒီစုဖွဲ့မှုပေါ်မှာငါတို့လက်နက်အင်အားစုဖွဲ့မှုကတော့ဒီလိုသွားတယ်ငါတို့ရဲ့စစ်စည်းကစစ်အမိတ်တွေကတော့ဒါလည်းရှိတယ်အဲ့လိုသွားလေခင်ဗျားတို့တနက်ကြိုင်နေတာခင်ဗျားတို့ဘီနိုင်ကြိုင်ပြီးကျွန်တော်တို့ဆန္ဒပြရေးရဆိုတော့လုပ်နေတယ်မဟုတ်ဘူးကျွန်တော်ပြောချင်တာကျွန်တော်ခင်ဗျားတို့အပြစ်ပြောနေတာမဟုတ် COC ဆိုတာကျွန်တော်လက်ခံတယ်ဒါပေမဲ့အဲ့ဒီ COC ကိုဘယ်လိုသွားမှလဲဆိုတာခင်ဗျားတို့မရှင်းပြတာအဲ့ဒါကျွန်တော်ပေါက်တာကျွန်တော်ဖုံးလေးနည်းနည်းကောင်းလာလို့ကျွန်တော် line လေးနည်းနည်းရလာလို့ကျွန်တော်လူထု
ဝေးနေမှာကြောက်လို့ပြီးတော့တချို့အဖွဲ့တွေမှာရှိနေတဲ့ local ပြည်ထဲမှာရှိနေတဲ့ခန်းစားချက်တွေကိုပြည်ရော့သွားအောင်တချို့ဆိုကျွန်တော်လည်းပြောတယ်ကျေးဇူးတင်တယ်အကိုကြီးကျွန်တော်တို့ရဲ့ခန်းစားချက်တွေအကိုကြီးပြောပြနေလားအာရမရှိပဲဟုတ်တယ်အာရမရှိပဲနဲ့ဟိုအချုပ်ချာအာရမရှိပဲနဲ့ဟိုအာရမပါပဲနဲ့နိုင်ငံကြီးလုပ်တယ်လို့ပြောနေတာဆိုတော့ okay ကျွန်တော်တို့ကအချုပ်ချာအာရဆိုတာခင်ဗျားကျွန်တော်ပြောခင်ဗျားတို့မန်မေးကြီး2000ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်လိုက်ပြီလားခင်ဗျားတို့မကြိုက်ပါဘူးဆိုတဲ့စစ်အုပ်စုကလည်းကင်လာရတော့ခင်ဗျားတို့ UNG MOD မှာရှိနေတဲ့လူတွေလည်းမေးကြီးဖွဲ့စည်းပုံအခြေခံဥပဒေဖျက်လိုက်ပြီလားခင်ဗျားတို့ပြောတဲ့လမ်းပြမြေပုံ12ချက်ကိုဘယ်အဆင့်ထိလုပ်ပြီးပြီလဲကျွန်တော်တို့ကသိလို့ပြောတာဗျကျွန်တော်ကအာဘေဒူးမဟုတ်ဘူးတိရအားရတော့နည်းနည်းလေးလာကျွန်တော်ပါကောင်လဲဆိုတော့လေကျွန်တော်ခင်ဗျားတို့မပြောဘူးကျွန်တော်ဆောက်ယူခင်ဗျားတို့ပြောဆိုကျွန်တော်ဆောက်ယူကိုပြောကြတာပြောတာပေါ့ဗျာတိရမသိပဲရှောက်ပြီးတော့ခင်ဗျားတို့ဖောင်းထုတာပေါ့အဲ့လိုပဲပြောမှာပေါ့အခုတော့တယောက်ရေးနေဆရာနေမကြီးဆရာဟိုဘကူကပါပဲဒါအတိမိတ်ဆွေပါတယ်သူ့ကိုလေးစားပါတယ်တိုးပေမဲ့လူတယောက်ကိုဗျာကျွန်တော်တို့ကမထိုးချဘူးဒီကောင်ဘာပြောနေတာလဲနားထောင်ဗျာဒီလူဘာခံစားချက်တွေရှိတာလဲနားထောင်သူ့ရဲ့ခံစားချက်နဲ့ဟိုဘက်ကဖြစ်ပေါ်နေတဲ့အခြေအနေတွေအဆက်မရှိမရှိဒါနားလည်မှုလွဲရလားဒါမို့အထင်မှားနေကြတာလားဒါပြဿနာတက်နေကြတာလားနားလည်မှုလွယ်ဘယ်လိုနားလည်မှုလွယ်တာလဲအထင်သေးနေအထင်တယောက်နဲ့တယောက်နဲ့အထင်သေးတန်လျာတွေမရှိဘာတန်လျာတွေဖြစ်နေတာလဲဆောလာပြောသလိုပေါ့အာရတီဆောက်မှုမရှိပဲနဲ့အာရတီဆောက်မှုမရှိပဲဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေကြီးကိုခင်ဗျားတို့ဖျက်လိုက်ပြီလားလို့ကျွန်တော်မေးမယ်2000ဖွဲ့စည်းပုံအခြေခံဥပဒေကျွန်တော်တို့မကြိုက်ဘူးတော့ကျွန်တော်မထောက်ခံလာဘူးတော့ဖျက်သိမ်းမှုအဆင့်တွေကိုကျွန်တော်တို့သွားတာအဲ့ဒီတေးရတယ်အဲ့ပြောပြရစီဆိုလဲအကောက်ပိုင်ရှင်ကိုကျွန်တော်ကြိုက်တယ်ခင်ဗျားမေးဖို့နဲ့မေးကျွန်တော်ပြောပြမယ်ကျွန်တော်ဒီမှာအခုမှလိုက်တင်တာမဟုတ်ဘူးကျွန်တော်ဒီမှာ Facebook တကောက်ရှိတယ်ဒီမှာတင်လို့မရဘူးအဲ့ဒီကောက်တဲ့မှာကျွန်တော်ရဲ့ light ရှိတယ်ခင်ဗျားနားထောင်ကြည့်ကျွန်တော်ဆောလာက KYU တို့ RCS တို့ AA တို့ဝေဖန်လာတာဆိုတာကျွန်တော် AA ကိုထောက်ခံလာတာဗျာ AA ကိုလည်းဝေဖန်လာအခုလက်ရှိရတာ KYU နဲ့နေပါเนาะကျွန်တော်အနည်းဆုံးရန်သူနဲ့အနည်းဆုံးနဲ့လူတွေနဲ့အနည်းဆုံးမှကျွန်တော်နေတာမယူနဲ့ယူလာမကောင်း RCS ကိုကျွန်တော်စိတ်ဝင်သွားဘူး UWS ကိုလည်းဆောလာဆိုတိုင်းရင်းသားတွေအကြောင်းမသိမပြောနဲ့လို့ကျွန်တော်ပြောချင်တာလားတိုင်းရင်းသားတွေဘာလုပ်နေလဲဆိုတာတိုင်းရင်းသားတွေအကြောင်းလက်သေးလို့တိုင်းရင်းသားတွေအကြောင်းလက်သေးလို့နေတာမင်းအောင်လိုက်အခုချင်းဗျာ CRS စီရလာအဖွဲ့တွေကိုချင်းအဖွဲ့တွေပါအခုပုစုပစထထလာစုပ်ပြတ်သက်သွားမြို့ပြတ်ကြီးဖြစ်သွားပြီမင်းတက်မြို့ပြတ်ကြီးဖြစ်သွားပြီအဲ့လိုကျွန်တော်တို့ကစီအာဘီက2008ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းတယ်ဆိုရင်ခင်ဗျားတို့မှာဖွဲ့စည်းပုံအခြေခံဥပဒေရှိလားဈာကလာအစိုးရကိုကျွန်တော်မပြောဘူးတော့ဈာကလာအစိုးရဆိုတာကခင်ဗျားတို့တစ်ဖက်သက်ဖွဲ့တာလားကျွန်တော်တို့ကိုယ်တိုင်ပဲထောက်ခံတာလားခင်ဗျားတို့လွဲနေတဲ့ဟာတွေကျွန်တော်ပြောပြတာစကားတွေလွဲသွားမယ်မဝေဘန်တော့ဘူးခင်ဗျားတို့ထောက်ပြမယ်ဆောလာပြော COC ရှိဖို့ဆိုရင်အဲ့တရင်တက်ဖွဲ့တွေကိုစုမယ်ဆိုရင်ငါတို့ကလူဝင်အားစုဖွဲ့မှုတက်ခွဲတက်ခွဲတက်ခွဲစာပြည့်ရင်လက်နက်အင်အားဘယ်လောက်ထောက်ပံ့လဲကျွန်တော်ပြောချင်တာလေလက်နက်အင်အားဘယ်လောက်ထောက်ပံ့လဲဖွဲ့စည်းပုံကိုမင်းတို့ငါတို့ပေးမင်းတို့ဆောလာပြောဖွဲ့စည်းပုံကိုပေးတဲ့နေရာမှာလဲဆိုတော့ COC သွားမယ်ဆိုရင် EAO ရဲ့ဆောလာပြောသလိုသက်ဆိုင်ရာ EAO ရဲ့ဆောလာပြောတဲ့ဟို UNG အစိုးရရယ်ပေါ့နော်ခင်ဗျားတို့ဟိုလာဗီဒီယိုခကွေးဝင်ကြီးဌာနလို့ပြောတယ်အတွင်းဝင်ရုံးလို့ပြောတယ်โอเคအဲ့ဒီကိုမှတ်တမ်းတင်တာမဟုတ်လားမှတ်တမ်းတင်တာမဟုတ်လားအခုညာဒေသတွေမှာအီယာကိုတင်ပြန်ထွက်လာတဲ့တက်မှုတွေရှိတယ်ဒါကျွန်တော်ထုတ်မပြောကောင်းဘူးဒါနဲ့လည်းလည်းပဲအရေးမှပြောပြတာအဲ့လူတွေနဲ့တာဝန်ယူမှုတာဝန်ခံမှုတွေမသွားတင်ဘူးလားမင်းငါအောက်ထဲဝင်ငါပြောစကားနားထောင်ဆိုတော့ခင်ဗျားဟိုမှာကင်လာတာတနတ်တွေဟိုမှာလုံနေတာတယောက်နဲ့တယောက်နဲ့ဖြစ်နေတဲ့အသက်တွေအသက်တွေနဲ့ရင်းလာတာအသက်တွေနဲ့ရင်းလာတာကိုပါဇက်နဲ့လကားလာမပြောနဲ့ပြောနေတဲ့လူတွေကလည်းမြေပြင်မှာတကယ်ရှိပြီးတော့ပြောဖို့လိုတယ်ကျွန်တော်ပြောချင်တာခင်ဗျားတို့မြေပြင်ကိုလာပါဆိုတော့ခင်ဗျားတို့လောက်ချံဖို့တတ်ဖို့မဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်လုံခြုံရေးယူမယ်အခုကျွန်တော်ဒေါ်သီရီရဲ့ကပြန်လာမပြောနဲ့ကျွန်တော်လုံခြုံရေးဆယ်ယောက်ချပြီးမှကျွန်တော်ပြောထားတယ်လာခဲ့ငါတို့ကလက်ခံတယ်ဘာလို့လဲဆိုတော့ဒီတော့အခုမြို့သိမ်းတိုက်ပွဲတွေဆက်လို့ရှိရင်ပြည်သူလူထုကဒီမျက်နှာတစ်ခုပေါ့နော်လွတ်တော်ကိုယ်စားလှယ်ဆိုတဲ့လူတွေကိုမဲပေးထားတာလေအဲ့လူတွေကမျက်နှာလဲကျွန်တော်အုပ်ချုပ်ရေးပိုင်းကိုဆနစ်တကျအုပ်ချုပ်ရတော့မှာသိလားတော့အဲ့တော့တိလားမသိပဲနဲ့ရမ်းမပြောနဲ့တချို့ကိစ္စကျွန်တော်မပြောကောင်းဘူးခလေးတွေကလက်လက်လိုချင်တယ်တိုက်ချင်တယ်ပြောတယ်သူတို့ကျွန်တော်စောက်ကြည့်စိတ်ချင်ဘူးဘယ်လိုချင်တချို့ဆိုရင်သွားပြီးဟိုစိတ်တတ်ရှိတဲ့လူတွေကောင်ကတချို့ဆိုရချင်းထိုင်းနိုင်ငံလည်းထွက်သွားတယ်တချို့ဆိုဟိုမလေးရှားတို့ကတော့ထွက်သွားကြတယ်စစ်တင်တာကိုပြပြဝတ်တက်ပြီးတချို့ကိုမန်လို့တွေပါပါတယ်ဒါနဲ့သူကဘာပြောလဲခလေးစိတ်မကုန်မင်းတို့ပြန်ထောက်ပံ့ထောက်ပံ့နေတာပဲအခုသူတို့တက်ဆိုင်တဲ့အဖွဲ့စည်းလေးတွေကသွားပြီးအဲ့ကိုအဖွဲ့စည်းရဲ့လိုအပ်ချက်တွေထောက်ပံ့နေကြတာပဲကျွန်တော်လည်းသိနေတာပဲအဲ့ဒါအမှန်တရားဗျအမှန်တရားကိုမြင်ဖို့ဆိုလို့ရှိရင်ခင်ဗျားတို့တွေရိုးသားဖို့လိုတယ်ဆိုတော့ကျွန်တော်ပြောနေတာဆောရပြောလို့ဒီဟိုမေးတဲ့မေးခွန်းတွေကျွန်တော်လက်ခံတယ်တက်လားဆောရပြောလို့ဟိုပကပစဖွဲ့တော့ဘာမှမပြောဘူးနောက်တော့ပလာပစဖွဲ့တဲ့အချိန်မှာအီးရအောင်လည်းမြင်ပြလောက်တာကျွန်တော်လက်မခံဘူးကျွန်တော်တို့ကထောင်ထဲမှာနေတဲ့အာမှုအာမရဖြစ်တာ2008ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့သွားမယ်ခင်ဗျားတို့အဲ့ဒီမေးကြည့်ပါခင်ဗျားတို့လူကြီးတွေခင်ဗျားတို့တိတ်ပြီးတော့ချက်နေတန်ဖိုးထားနေလူကြီးတွေမေးကြည့်ပါ
ဆောနာပြောတယ်လမ်းပြမီးကုံဆက်လက်ချက်နဲ့သွားမယ်လို့သဘောတူလာတယ်လမ်းပြမီးကုံဆက်လက်ချက်မှာဘယ်အဆင့်မှာတင့်နေတာလဲဘယ်အဆင့်ကိုမကြုံလာနိုင်တာလဲအဲ့ဒါတေးကြတယ်နောင်ကျိုးရှိလို့ပေါ့နောင်ကျိုးရှိလို့ကျွန်တော်ပြောချင်တာမသိနောင်ကျိုးရှိလို့ပြီးတော့နောက်တစ်ချက်ကကြတော့ခင်ဗျားတို့ကိုယ်တိုင်မယိုးသားလို့ကျွန်တော်ကအဆွတ်ဆွဲနေတာမဟုတ်ယိုးသားတဲ့လူဆိုရှင်းတယ်ဘယ်သူနောင်ကျိုးမှထားဒေါ်စုတွေပါထားတာလက်ရှိချိန်မှာကျွန်တော်ဒေါ်စားစုကြီးကိုကျွန်တော်တို့ရင်ထဲမှာထားရင်ထဲမှာထားကျွန်တော်ရဲ့အတိအကျလွတ်မြောက်မယ်ဆိုတဲ့အတွေးခေါ်ထားကျွန်တော်တို့ရဲ့ရည်မှန်းချက်ဒီဆက်အားလားရှင်အမြင့်ပြတ်မယ်ဆိုတဲ့ရည်မှန်းချက်အဲ့ဒီ၃ချက်ကိုခင်ဗျားတို့ထည့်ပြီးတော့နှလုံးထဲမှာမူပြီးတော့ကျွန်တော်လုပ်ကြည့်အောင်အောင်မြင်တယ်ဒါနဲ့ဆောလာပြောဆိုအချိန်ကာလတစ်ခုပေါ့ဆောလာအာလက်ပြဘာဖြစ်မလဲတပတ်ခါဘာဖြစ်မလဲဟိုကဘာဖြစ်မလဲခင်ဗျားတို့ခေါင်းစဉ်တွေအမျိုးမျိုးပြောနေတာကိုခဏလေးရက်လိုက်အခုဆောလာစကိုင်းတိုင်းမှာလက်နဲ့ရှေ့အားထောက်ပါတယ်ဝမ်းသာတယ်ကျွန်တော်တို့ဒါဆောလာပြော COC သွားမယ်ဆိုရင်အဲ local PDF ကိုငါတို့ရဲ့တက်ရင်တက်ဖွဲ့စုဖို့မှုကတော့ဒါငါတို့ရဲ့လက်နဲ့ထောက်ပံ့မှုကတော့ဒါအဲ့ဒီအရေးချင်းတွေအရေးသွေးတွေလည်းပြေးပါရဲ့မင်းတို့ရဲ့စစ်တေသားအလိုက်တာဝန်ခွဲဝေမှုကဒါအဲ့ဒီစစ်တေသားမင်းလုံးကြောင်တာဝန်ထမ်းဆောင်လေတာဝန်မထမ်းဆောင်တဲ့မင်းစင်းဟောအချင်းချင်းတွေပဲစစ်တိုက်နေကြတာလေစစ်ဆောမပြောလို့စစ်ကောင်းဆောင်ဆိုတာစစ်ပွဲတွေကပဲကြွေးရတာဗျခင်ဗျားတို့ခုံထဲမှာထိုင်ပြီးမဲပေးပြီးမင်းကဒီလိုကြွေးလိုက်လို့မရဘူးစစ်ပွဲဖြစ်နေတာတိုက်ပွဲတွေဖြစ်နေတာတိုက်ပွဲတွေကခေါင်းဆောင်ကြွေးရတာဘာကြီးလျှောက်ပြောနေတာဟုတ်ပြီ okay ဆောမပြောဖွဲ့စည်းပုံလည်းရပြီလက်လက်ထောက်ပံ့မှုတွေလည်းလက်ခံသွားပြီဆိုရင်နောက်စည်းကမ်းတစ်ချက်ပဲရှိတယ်နောက်ဆုံးစည်းကမ်းတစ်ချက်တက်ဆိုင်ရမိခင်အဖွဲ့အစည်းတွေဒီခင်ဗျားတို့ရှိနေတဲ့ local pd ရဲ့အဖွဲ့အစည်းတွေဒီ mod အောက်ကိုဝင်ချင်းမဝင်ချင်းတက်ဖို့ဒီကျွန်တော်တို့ဂျားကလာအစိုးရဖြစ်သွားရင်ကျွန်တော်ဖယ်တက်မလို့ဖွဲ့ရတော့ကျွန်တော်ကလောက်ကြအများကြီးဖယ်တက်မလို့ဖွဲ့ရမှာဆိုရင်ခင်ဗျားတို့ဆုံးတော့ခင်ဗျားတို့ထောက်ပံ့ခဲ့တဲ့အစိုးရရဲ့အောက်ကိုလက်နက်တွေအပ်ပြီးတော့တို့မဟုတ်တပ်ဖွဲ့တွေအပ်ပြီးတော့ပူးပေါင်းဆောင်ရွက်ပါမယ်ဖယ်တက်မလို့ဖြစ်တဲ့အထိဆရာနာရှင်အမြင့်ပြတဲ့အထိဟုတ်လားလောက်ပူးပေါင်းဆောင်ရွက်ပါမယ်ဆိုရက် agreement ယူလိုက်လေစာချုပ်ချုပ်လိုက်လေအဲ့မှာဆောလာပြောဆိုစာချုပ်ဖောက်ပြခဲ့ရင်ဘလို့အေးရွယ်ဆိုတာပြောလိုက်လေရှင်းရှင်းလေးပဲဘာတွေခတ်နေတာလဲဟိုဘာတွေခတ်နေတာလဲမသိလို့မေးကြည့်တာဘာတွေခတ်နေတာလဲဟောဘာတွေခတ်နေတာလဲခဏပြည်သူလူထုကဒီလောက်အသက်ပေးပြီးတိုက်နေတာကိုကတော့ပန့်ပူရမှာဗျာကိုကတော့ပန့်ပူရမှာဟိုမှာပြင်နေခတ်နေပါ냐ကိုကတော့ပန့်ပူရမှာဘာတွေလျှောက်ယူနေဘာတွေလျှောက်ပြောနေဘာတွေလျှောက်မေးနေဖောက်ထုတာမဟုတ်ဘူးခဏတို့အကြံပေးနေတာအဲ့အကြံပေးတဲ့တိုင်းကိုလှုပ်ချင်လို့မလှုပ်ချင်ဘူးစိတ်ဝင်စားဘူးကျွန်တော်လမ်းစဉ်နဲ့ကျွန်တော်သွားမယ်ကျွန်တော်တို့ရည်မှန်းချက်နဲ့ကျွန်တော်သွားနေတာရှင်းရှင်းလေးကျွန်တော်ပြောခဲ့ပြီတိုင်းရင်းသားပြည်သူတရားလုံးဆက်ရလာရှင်အစ်စနစ်အကောင်အလုံးစုံလုံးမြောက်ရေးနော်ဒီမိုကရေစီနဲ့လူ့အခွင့်အရေးပြည်ဝရရှိတဲ့အစိုးရတရားဖြစ်ပေါ်ရေးပြည်တွင်းငြိမ်းချမ်းရေးဖော်ဆောင်ရေးနော်ဖယ်ရတက်မတော်တည်ထောင်ရေးခင်ဗျားကျွန်တော်ပြောပြမယ်သိတ်တက်နေလို့ရှင်နန်းနန်းအောင်မင်းသိတ်တက်နေတယ်ဆိုရင်ဖယ်ရတက်မတော်ဖွဲ့စည်းဖို့ဖယ်ရပြည်တော်စုစနစ်ဖြစ်ဖို့ဘာတွေနဲ့လောက်ရမလဲလို့လမ်းမေးကြည့်နော်အခုရှင်းရှင်းပြပါလူမျိုးစုတွေရှိတယ်လူနည်းစုတိုင်းပြည်နယ်တွေရှိတယ်အခုဆိုချင်းပြည်နယ်ဆိုအငယ်ဆုံးပေါ့မွန်ပြီးရင်ချင်းပေါ့ဟုတ်ပြီအဲ့လိုနောက်ပြီးရခိုင်ပေါ့ဟုတ်လားဒါ KNU တို့ဘာလို့ရှိတယ်ဒီအင်အားတွေအများကြီးရှိတယ်ဒေတာလိုက်စစ်တေတာလိုက်အဲ့လိုစုဖွဲ့မှုတွေဘယ်လိုနည်းနဲ့သွားမလဲနောက်တော့ပြည်သူလူထုပြည်ထောင်စုဌာနဖွဲ့စည်းလို့ရှိရင်ဘယ်လိုဖွဲ့စည်းမှုတွေသွားမလဲသိလားမသိဘူးလားမသိမွေးပါနဲ့မသိမွေးပါနဲ့အဲ့တော့လွဲနေတတိုင်းပြည်လုံးမှာရှိနေတဲ့ဖြစ်စဉ်တွေအကုန်လုံးကလွဲနေလူတွေကမစင်းစားတတ်တော့မစင်းစားတတ်အောင်ခင်ဗျားတို့အားလုံးလောက်ထားကြတာစစ်အုပ်စုကလည်းလောက်တယ်ဒီဘက်အုပ်စုကလည်းလောက်တယ်ဂျားတွေကပြည်သူကဒုက္ခရောက်တယ်ကျွန်တော်ကပြောချင်တယ်လက်ရှိအခြေအနေမှာမကြခင်အချိန်တော့မှဖြစ်ပေါ်လာမယ့်အခြေအနေတွေမှာပြည်သူလူထုမဝေဝါအောင်ဒီတိုက်ပွဲကဘသူတိုက်ပွဲမှမဟုတ်ဘူးတိုင်းရင်းသားပြည်သူတရက်လုံးရဲ့တိုက်ပွဲတိုင်းရင်းသားပြည်သူတရက်လုံးအောင်ပွဲအဲ့အောင်ပွဲကိုကျွန်တော်တို့ကသူရဲကောင်းလို့လို့ဟာသူရဲဘောကြောင့်တို့လို့ဟာဟိုဆရာကြီးလို့လို့တွားလို့လို့မရဘူးပြည်သူတွေရှိတယ်ကျွန်တော်တို့ပြည်သူကိုကာကွယ်ရမယ်ပြည်သူကိုတိုက်ခိုက်ရမယ်ကျွန်တော်ပြောဆို PDF ဆောက်ဖွဲ့ဖို့အတွက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဆိုတာခင်ဗျဒီအခုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဆိုတာအခုမှရှိတာမဟုတ်2001တည်းကရှိတာကိုလေးလုံးပြီးတော့2001တည်းကရှိတာသိလားအဲ့ဒါတွေရောဟာပြောလိုက်ခင်ဗျားတို့ဖြုံးမင်းသိမ့်မေးကြည့်ပါခင်ဗျားတို့ဖြုံးမင်းသိမ့်ကအပတ်စဉ်တက်ပါဖြုံးမင်းသိမ့်ကအပတ်စဉ်တက်ပါအခုဘာပြောရလဲဖြုံးမင်းသိမ့်ကွေးဖြိုးကွေးဖြိုးဝီလက်ကွေးဖြိုးပါညာသားကအော်လာပါတည်တယ်မှာဖြုံးမင်းသိမ့်ကိုတရားဆွဲတာကျွန်တော်ဟောဗျကျွန်တော်မပြောချင်ဘူးအဲ့တော့ဥမင်းမြက်ကဒီမဥပင်းလို့ခါတော့ဒီအရာတိုင်းပဲပါရှင်းနေလောက်ခါစားပါတော့ထောင်ထဲထွက်လိုက်ပြန်ဝင်လာလိုက်ရှင်းနေလောက်လိုက်စင်တန်းခံလိုက်အဲ့လိုဖြစ်နေချင်းအေးရှားဝါနဲ့ဖြစ်တဲ့ဥစ္စာလေဖိုးမင်းတဲ့ကိုမေးလိုက်ဖိုးမင်းကကျွန်တော်မျက်နှာမြင်သိတယ်သိလားကျွန်တော်လုံးတဲ့လုံးတွေဆိုရန်ကုန်တိုင်းမှာအကုန်လုံးအတူလုံးပေးတယ်ဆိုလိုချင်တာကလူဆိုတာပြဇားရှိရတယ်ဗျကျွန်တော်တို့ကဆောလာပြောဆိုကျွန်တော်တို့ဆွဆွေအားကျေးစားဆန္ဒပြတဲ့ကောင်ဆိုတော့စဉ်းစားရငါမတိုက်လည်းမရှိဘူးကားလည်းမရှိဘူးငါဖြစ်လည်းစုပ်ပြတ်တက်လာငါလည်းစုပ်ပြတ်တက်လာဒါအောင်ငါကျေးစားဆန္ဒပြတော့ရည်ရင်လည်းသိလားဒါသူနာမည်တော့မတက်ဘူးဗျဒါနဲ့ဟိုသူ့တော့လေးစားပါလေဆိုလိုချင်သူနိုင်တော့လေးလောက်ပဲဗောနော်ဒီကာလာပါဟိုလူတယောက်ဖောင်းထုတ်မယ်ဆိုချင်ကျွန်တော်တို့အချက်လက်လက်လောက်ရတယ်အချက်လက်လက်ပြောရတယ်အခုအဲ့ဒါကြောင့်ကျွန်တော်ပြောချင်တာကလောက်လက်ရှိ COC အောက်ကသွားနေတဲ့အခြေအနေမှာ COC ကိုကျွန်တော်တို့စနစ်တကျစုဖွဲ့ရတယ် COC တိုင်းဖြစ်ဖို့အတွက်ကိုကြိုးစားနေကြတယ်ဒီဘွဲမှာဆောလာပြောဆိုခင်ဗျားတို့ကြီးပဲသွားလွှတ်ပေးလိုက်အကုန်သိကုန်ပါကုန်စုပ်ပြတ်တက်ကုန်ပါကုန်ကိုကိုအထင်ကြီးနေကြအောင်ပြောတယ်တချို့ကျွန်တော်ကြည့်ရစစ်ပွဲတိုက်တာဒုံလုံးလုံးချအောင်အွန်လိုင်းအွန်လိုင်း
ဆိုတော့လိုကယ်ဗူဒီရဲ့ဆိုတဲ့လူတွေကလည်းမှန်မတက်ကအပူပေါင်းဆောင်ရတော့အခု MOD အောက်မှာရှိနေလူတွေရှိမယ် MOD နဲ့ဝေးတဲ့လူတွေအောက်မှာရှိနေလူတွေရှိမယ်ဒါပေမဲ့ရှိချင်းမရှိချင်းကိုကျွန်တော်ပြောတာမဟုတ်အစမှားနေတာကျွန်တော်ငခုတွေကလိုက်ပြောချင်တယ်နိတဲ့ကျွန်တော်လိုက်ပြောချင်တယ်အခုအချိန်မီသေးတယ်ကျွန်တော်စစ်ပွဲကမနက်ဖြန်ပြီးမှလားတပတ်ခါပြီးမှလားလာမပြောနဲ့ဒီကောင်လေးအခုတဘူချတဘူတက်အခုလုံနေတာမင်းအောင်နိုင်ငံငယ်ရုပ်လေးလိုပဲတဲ့အဲ့ဆောက်ယူကအဲ့ကောင်ငခုတွေကတခိုးချင်းတခိုးချင်ဟိုသူဒီဇာတ်ဇာတ်ကမှဒီတိုင်မှုဘွားနဲ့ဒီမှာဟိုလန်နေတော့အချိန်ရဆိုပြူပြူဟာကောင်မှလန်နေတဲ့အချိန်အဲ့တော့ဟိုကျွန်တော်တို့ဟိုသာဇာတခါကိုဟိုပြောင်းသွားတဲ့ချိန်ဟိုရှမ်းပြည်ကိုပြောင်းတော့ကျိုင်းတုံမှာလို့ဒီလိုမျိုးဟိုဇာမခါလို့သူပြောင်းတဲ့ချိန်မင်းအောင်လည်းဆောင်းလဲတယ်ကောတလားလောက်ဒီကောင်အဲကျိုင်းတုံလေ့လာတယ်တရားရွှေသီခံတိုင်းသီခံတိုင်းအဲလာရှိုးကျိုင်းတုံကိုလေ့လာတယ်တရားအဲ့ဒါလောင်းကစားဝိုင်းဘယ်ကပတ်စံရတယ်ဘယ်ကပတ်စံဝင်ဝင်ရှိတယ်လုပ်ငန်းရှင်တွေကဘယ်သူတည်ရင်းမှုတွေကဘယ်လိုအဝင်ထွက်တွေသူအကုန်လေ့လာတာလေ့လာပြီးတော့မှသူကအုံးစုရောက်လာတာသူ့ကိုလင်းလို့မရဘူးသူကဆရာကြီးထားတယ်ကောတရားခဏအဲ့တမိုင်းတွေကတည်တာမင်းအောင်လည်းကလေးအောင်သားတဝဲသားစောက်ယူရတဲ့ကောင်ချက်ဘူးနော်ဒီကျူကျူလာရခိုင်မားနဲ့ဘယ်လိုတတ်ရလဲတော့မသိတခေါ်မားလည်းဆောလာပြောသလိုဒီကောင်လေးကခွေးလိုပဲအမိန်နာကတဲ့ကောင်ကိုအစစ်စစ်အာနာထရိုက်ခဲ့ဒီလိုသွားလာတာအပေါ်မှာတစ်ယောက်ပဲရှိတယ်အောက်မှာနှစ်ယောက်ပြီးသုံးယောက်လေးယောက်ငါးယောက်၆ယောက်အဲ့အပေါ်ရောက်ဖို့တော့ဆိုရင်မလို့ချမ်းပရိုမိုးရှင်းလို့အဲ့တော့မတ်ရရတယ်တက်ရရတယ်ဖြက်ရရတယ်ဟိုရွှေမန်းလိုကောင်မျိုးမြတ်တုံးကိုဒီမှာပရိုမန်းမလောက်ချန်ခိုင်းတာအဲ့တော့ခင်ပရိုမန်းရှောက်လောက်ချန်ခိုင်းတာအဲ့တော့ပရိုမန်းချောက်လောက်ကြတော့အောင်မြင်သွားတော့မြတ်ထုံးကချက်ချင်းကိုဒုံးဆိုကာကကြီးတန်းရောက်တယ်ခင်ဗျားတို့မသိကြဘူးအများကြီးကချွာတယ်ဟာတချို့ကောင်တွေလာသေးတယ်မလားအမေစွရန်ပြောတယ်လို့ပါလို့ဤအဟိုကြီးကလက်နဲ့ပွဲစားလောက်တယ်လို့ဟိုလူကြီးကဟိုကလောက်တယ်မပြောပါနဲ့တချို့ကိစ္စတွေမပြောပါနဲ့ကျွန်တော်တို့ကမင်းအောင်လိုင်းကိုလည်းမုံလို့လုံးနေတာမဟုတ်ဘူးဒေါ်အောင်ဆန်းစုကြည်ကိုလည်းမချစ်လို့ပြောနေတာမဟုတ်ဘူးအန်ယူဂျီကိုလည်းမကြိုက်လို့ပြောနေတာမဟုတ်ဘူးကျွန်တော်တို့အားမလို့အားများဖြစ်နေတာသိလားမင်းအောင်လိုင်းကိုလည်းမုံတော့မဟုတ်မင်းအောင်လိုင်းကိုမုံတာမဟုတ်မင်းအောင်လိုက်နောက်မှာရှိနေတဲ့ကောင်တွေရှိတယ်။စစ်အာဏာရှင်ဆက်လက်ကိုကျွန်တော်မုန်းတာ။ဗမာစစ်တပ်ကိုကျွန်တော်မုန်းဘူး။မုန်းကြတဲ့အကြောင်းမရှိဘူး။စစ်တပ်နဲ့ကျွန်တော်တို့ကြားမှာဘာမှမရှိဘူး။ဒါပေမဲ့အဲ့စစ်တပ်ကိုကြိုးကင်နေလူတစုကြောင့်ကျွန်တော်တို့ဒုက္ခရောက်တယ်။အဲ့စစ်တပ်ကိုကြိုးကင်နေတဲ့ချယ်တယ်တဲ့ကောင်တွေကြောင့်ကျွန်တော်တို့ဒုက္ခရောက်တယ်။ကျွန်တော်တို့ပြည်သူကြားချင်းချင်းဖွဲ့စည်းကြားချင်းချင်းတိုင်းသားကြားမှာရောပြည်တွင်းမှာရှိနေတဲ့ပါတီတွေကြားမှာရောဖွဲ့စည်းကြားမှာအဲ့လိုပြဿနာဖြစ်အောင်ဒီကောင်တွေရှုတ်တာလား။အဲ့ဒီလူတစုကချယ်တယ်နေတာခက်ဆက်ဆက်နော်ကျွန်တော်တို့ကံကောင်းလာတာနေဝင်းကသူ့သားတွေကိုအာဏာမပေးခဲ့တာကျွန်တော်တော်တော်ကံကောင်းလာတယ်သူတို့ကမြောက်ကိုရီးယားလိုဖြစ်သွားမယ်မြောက်ကိုရီးယားလိုဖြစ်သွားမယ်ဆိုတော့တချို့နည်းနည်းဟိုပြောတဲ့လူတွေရှိရနော်အဲ့ဒါနည်းနည်းတွေးခေါ်လွဲနေတယ်မြောက်ကိုရီးယားမှာဆိုတာကိုရီးယားတက်နိုင်တာမှာသူကလူမျိုးတစ်မျိုးနှမျိုးပဲရှိတယ်ပြည်နယ်လည်းမရှိဘူးသူကတစ်ခုပဲဒီတိုင်းတစ်ခုပဲဒီမှာကတိုင်းသားလက်နက်ကိုင်အများကြီးဖြစ်ချင်တိုင်းဖြစ်လို့မရဘူးအဲ့တော့ဒီအာဏာရှင်စနစ်ကိုဘယ်လိုအမြင့်ပြတ်ဖြောက်အောင်အာဏာရှင်စနစ်အမြင့်မပြတ်သွားရင်ဘာဖြစ်မလဲအာဏာရှင်စနစ်အမြင့်မပြတ်ရင်ပြည်သူလူမွဲမှာပဲဒီတိုင်းပဲသွားရမှာပဲအခုကျွန်တော်တို့ပြောအလုသမားရေးတွေဖြစ်လာတာအခုကျွန်တော်ကြားနေရတာဒီမှာလိုင်တာမှာဖြစ်ပြက်နေတာဆောလာပြောလို့စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီပေါ်ပေါက်သွားပြီဒီစစ်အာဏာရှင်စနစ်အမြင့်ပြက်သွားပြီဆိုရင်အဲ့အလုသမားကိစ္စတွေလေသမားကိစ္စတွေကျွန်တော်ဆောက်လို့ရှုပ်ရမှာမလို့တော့ရော့ဒါလေသမားဥပဒေရော့ဒါအလုသမားဥပဒေအဲ့ဒီဥပဒေကိုမလိုက်နိုင်ရင်မဒါเนาะအဲ့ဒီဥပဒေဥစ္စာမရှိရင်ဒီမင်းတို့ချိုးဖောက်ရင်ဒါအဲ့လိုအပြစ်ပြေးရေးယူမှုတွေရှိတယ်လေလို့တော့လို့လားကျွန်တော်တို့မလို့ဘူးလေမလို့ဘူးရှောက်ပြောနေတာလူတွေကအလုသမားရေးလေသမားရေးဆောလာမေယာမူဝါဒနဲ့ပတ်သက်ပြီးတိုင်းသားမေယာမူဝါဒရှိတယ်ကျွန်တော်ဒီပြည်တော်စုမြေယာမူဝါဒရှိတယ်။အဲမြေယာမူဝါဒ၄နဲ့ဆက်စပ်သွားရမှာ။တိုင်းရင်းသားတွေသူ့မြေသူ့ရွာမှာနေပြီးတော့ရွာတွေဖြတ်အိမ်တွေဖြတ်လမ်းတွေဖောက်သရားတွေဆောက်စေတနာရှိလို့ဒီကောင်တွေလုပ်ခဲ့တာတခုမှမရှိဘူး။မဟာပြူဟာနေပြူဟာရာစေရေးရာလုပ်ခဲ့တာ၏။အဲတော့ကျွန်တော်တို့ပြောချင်တာဟိုဘယ်သူတွေကဘာဆိုတာကျွန်တော်တို့ကသိနေတာ။အခုရွှေဘုံဘုံကလက်လက်ခဲရလို့ကလေးပုံကြီး။ကျွန်တော်ရှက်လက်ကောင်းတယ်။ညငါကြီးကိုတော့မပေးနိုင်ဘူး။ဒီလိုင်တော့ရမယ်လို့လက်လက်ကတော့။ငါမပို့နိုင်ဘူး။ငါတို့တစ်ခေါက်နဲ့ဖမ်းခံလာရပြီ။ခဏတော့ဆောက်ပြောနေတာဟိုပြောရင်မလေးတနေရာမှာဟိုကဖြစ်ပြီးတော့ကျွန်တော်တို့အာမကြီးအဲမန္တလေးအဆင့်မြင့်ရဲစခန်းကိုထူဖို့ကျွန်တော်ပေးတဲ့အချိန်မှာမိသွားတာအဲ့မှကျွန်တော်ဆောက်ပြောလာကြီးတက်ကုန်အဲ့တော့ကျွန်တော်တို့ပြောချင်တာတခါတလေတခါတလေဆိုတဲ့စကားတခါတလေကိုကျွန်တော်တို့ကဟိုကဘယ်လိုပြောမလဲတခါတလေကိုစိတ်မဆိုးဘူးအများကြီးဖြစ်နေတဲ့အချိန်တွေမှာကျတော့ကျွန်တော်တို့ကလက်ခံနိုင်ချင်အကြောင်းမရှိဘူးအဲ့တော့ဆောက်ပြောတိုင်းရသားကိုဝေဖန်လာဆိုတော့ဆောက်ပြောသလို US ဆိုတာကလည်းဟိုဒီဆောက်ပြောသလိုပေါ့ US ပွဲမဟုတ်ဒီနေ့ပွဲတိုင်တော့ဆိုတော့မိတ်ကိုက်ရိုက်တာ US ကဒါပေမဲ့ဒီလူကြီးကစိတ်ကောင်းတော့ရှိတယ်။အုံတော့မရှိဘူး။ဒါ US က US ရတယ်။ US ကစိတ်ကောင်းရှိတယ်။အုံတော့မရှိဘူး။တိုင်းရင်းသားခေါင်းဆောင်တယောက်ချင်းစီရဲ့ character ဘိုင်းနဲ့သူတို့ရဲ့တွေးခေါ်တဲ့အပိုင်းကိုကျွန်တော်တို့အကုန်လုံးနားလည်တယ်။ခင်ဗျားတို့ AA ကိုအပြစ်ပြောတယ်။ကျွန်တော် AA အကြောင်းပြောတော့ခင်ဗျားတို့ကျွန်တော်လာပြီးတော့ခင်ဗျားတို့တက်ခဲတက်ခဲလို့ AA ကိုပြောတဲ့အချိန်မှာကျွန်တော်လေး AA ဘက်ကရက်တည်ခဲ့တယ်။ video file တွေအများကြီးရှိတယ်ဗျာ။ဘာလို့ AA ကိုပြောလဲဆိုတော့တိုင်းရင်းသားတွေကသူ့ရဲ့ကိုယ်ပိုင်လွတ်လပ်ခွင့်နဲ့သူ့ရဲ့လွတ်မြောက်ခွင့်ကိုလိုချင်တာ။ဒါအောင်ကျွန်တော်တို့လက်ခံပေးရမယ်။အရှိတရားလား။ဆောလာပြောလို့အေးလိုတော်မှအခုခင်ဗျားတို့စနစ်တကျဖွဲ့စည်းမှုတွေရှိလို့လားကျွန်တော်ပြောချင်တာဟာအေးဒီဘာမှရှိရဲ့အေးတပ်ဖွဲ့တွေဘယ်မှာစုဖွဲ့မှုတွေနဲ့ထားတယ်ဘယ်လိုမဟာမိတ်တွေစုဖွဲ့ထားလဲကျွန်တော်တို့အသိဆုံးနေဗျာတော့ PN လိုတို့ CNF ဆိုကျွန်တော်သိပြီးသားလေကျွန်တော်သိနေတာပဲခင်ဗျားသိချင်တယ်ပြောခင်ဗျားရိုးသားရင်တော့ရုပ်က
ကိုရုပ်ကိုမှလည်းကျွန်တော်ကတော့ဘယ်သူကမိတ်ဆက်ကျွန်တော်နာမည်တန်းနေအောင်ပါဒါကျွန်တော်ကပါလောက်ပါတယ်ဘယ်လိုလုပ်ဆောင်ရမလဲကျွန်တော်ဖယ်ဖွဲ့စီရပါကျွန်တော်တို့ပြောလေပြောပြီးွားရင်ခင်ဗျားတို့လက်မရေးသိကျင်တာကျွန်တော်သိတဲ့လောက်ကိုရှင်းပြမယ်ဒါနဲ့လှုပ်ဝဲလှုပ်ရမယ့်အရာတွေတော့ကျွန်တော်မပြောဘူးအရေးမုံလေးတွေတော့ကျွန်တော်ပြောပြမယ်ဒီတိုက်ပွဲကအောင်အောင်ဒါနဲ့အချိန်တစ်ခုအချိန်ကာလတစ်ခုတော့ပေးရမယ်အဲ့အချိန်ကာလတစ်ခုပေါ်မှာလဲကျွန်တော်တို့ပြည်သူလူထုကစိတ်ရှိဖို့လိုတယ်ကျွန်တော်တို့လုပ်နေတာဒီပြည်သူလူထုလွတ်မြောက်ရေးတိုင်းသားပြည်သူတရားလုံးလွတ်မြောက်ရေးလောက်တာဖြစ်တဲ့အတွက်ဘယ်ပုံကဘယ်အဖွဲ့အစည်းကိုမှအစွဲမထားရတဲ့ကျွန်တော်တို့တွန်းလှန်တော့တိုက်ခိုက်နေတာဒီစစ်အာဏာရှင်စနစ်အမြင့်ပြတ်သွားရင်အဲစစ်အာဏာရှင်စနစ်မရှိတော့ရင်ကျွန်တော်တို့နိုင်ငံမှာကုံသွယ်ရေးနဲ့တည်းထိုင်စားလို့ရတယ်လေယာစိုက်ပျိုးရေးနဲ့ကုံသွယ်ရေးနောက်တော့ဟိုကားတွေထုတ်ပါလို့ဟိုဖုန်းတွေထုတ်ပါလို့တယံဇာတာတူးဖို့ကြရအောင်မလို့ကျွန်တော်နိုင်ငံကျွန်တော်နိုင်ငံကလေကျွန်တော်နိုင်ငံဇင်းကြံကြီးကအာရှဇင်းကြံကြီးပြီးတော့အာရှဇင်းကြံကြီးရိုးတန်းမို့6လမ်းသွားကြီးဟိုအိန္ဒိယကိုသွားမလားဟိုပါကစ္စတန်ကိုသွားမလားကျွန်တော်ဘင်္ဂလားဒေ့ကိုသွားမလားတရုတ်ပြည်ကိုသွားမလားဟိုလာအိုသွားမလားထိုင်းကိုသွားမလားဂျပန်ကနေဒီကိုဟိုနေချင်းကြချင်းရောက်လာတဲ့လမ်းဘောအာရှလမ်းဘောကလာမှာကျွန်တော်နိုင်ငံစင်းကြရင်အဲ့စင်းကြရင်ဘောကဖြတ်သွားတယ်ကျွန်တော်အခုကောက်ပြီးတော့ထိုင်စားနေရုံပဲအခုကောက်ပြီးတယ်ရစားတော့တူးစီရမလို့ရှိနေတဲ့ရင်းနေတဲ့တဘာဝတောင်းွေတွေအများကြီးဖော်ထုတ်လို့ရတာအများကြီးရှိနေတာပဲတချို့ဆိုကုံသွားကြီးပြောတယ်ဟုတ်တယ်တစ်တရရတော့ကုံသွားကြီးဒါဒီကောင်တွေလောက်ခဲ့ရတယ်ဒီကောင်တွေလောက်ခဲ့အခုလည်းဟိုရခိုင်ရိုးမောင်ကဒီကောင်တွေအခုထပ်ပြီးတော့ခုတ်ကူနေထစ်နေတာပဲဆောလာကျွန်တော်ပြောဒီကောင်တွေမရှိတော့ဘူးဆိုရင်ကျွန်တော်တို့လုပ်ချင်တာအများကြီးလုပ်လို့ရတယ်ဆောလာပြောဆိုညှိနှိုင်းမှုတွေတော့ရှိစဉ်းစားမှုတွေတော့ထားဟိုတစ်ဖက်ပိတ်တာကျွန်တော်တို့ကတစ်ဖက်မပိတ်ဘူးကျွန်တော်တို့အကောင်လုံးကြည့်ပြီးတော့ပြောတာမှားတဲ့လူကျွန်တော်မှားတယ်ပြောပါပဲအဝေးပါပါပဲဆောလာပြောဆိုဟိုအခုကလေးတွေအရန်ဖြစ်ချင်တာဒီနှစ်နှစ်တော်တယ်မသုံးနှစ်ပေါ့သုံးနှစ်ကတိုက်ချင်လဲတိုက်ချင်လဲဟိုမှာမီရှင်လုပ်ချင်တယ်ဒီကတားတယ်ဟိုကရန်သူမြင်နေတယ်နော်ရန်သူမြင်နေတယ်ဒီကောင်စစ်ကြောင်းဖက်သွားတယ်ဒီကျွန်တော်တို့စခန်းလားဖက်သွားတယ်အပြစ်လို့ရှိရင်လက်တကမ်းပဲဒါမပြစ်ဘူးဘာလို့ဆိုဘာဖြစ်လို့မပြစ်ခိုင်းတာလဲတိကျအဲ့ဒီကောင်လေးခွေးတွေကဒီကောင်လေးတကောင်ပြစ်လိုက်ရင်ဒီရွာတရွာတွေအောင်မီးရှို့တာတိကျအုံးတော့ရှိတယ်ကွာဆောလာပြောဒီတိုက်ပွဲတစ်ခုတိုက်လိုက်လို့ကျွန်တော်တို့အဓိကကြတဲ့အချက်ချာနေလို့ခေါ်တယ်ခင်ဗျားတို့စစ်ပွဲမှာအချက်ချာနေရှိတယ်ပြစ်ပိုင်မြေရှိတယ်ထိန်ချုပ်မြေရှိတယ်ကန့်တန့်မြေရှိတယ်မြေမျိုးစားတွေအများကြီးစစ်ပွဲတစ်ပွဲမှာဆောလာပြောဒီနေရာမှာမြင်မိဒီနေရာမှာပြစ်လို့မရဘူးဒီနေရာမှာငါတို့ပြစ်လိုက်လို့တိုက်ပွဲပေါ်လာပြီဒီနေရာကိုဝင်ထွက်ဝင်ထွက်တွေပိတ်လိုက်မယ်ဆိုရင်ငါတို့ဘာပြစ်သွားမလဲငါတို့ရဲ့ရဲဘော်တွေရဲ့ခဲရဲလက်နက်ဟာဟိုဒီဆောလာပြောတဲ့တင်ထောက်ကူပစ္စည်းတွေယူဖို့လမ်းခက်ခဲသွားမယ်အခုလိုဒီကောင်လမ်းလိုက်တိုက်ဖြတ်ဟိုနေရာလမ်းလေးဖြတ်ဒီနေရာဘာမှမဟုတ်ခေါ်ရနေကောင်ကလည်းအဲ့ဥသားလည်းကျန်းစဉ်းစားကြည့်သူတို့တကယ်ယောက်ျားတွေမှန်ရင်ဒီစစ်ကွေးတွေကယောက်ျားတွေမှန်တော်လဲဝင်ပြီးလာတိုက်လေဒီမှာရှိနေတာသူတို့သိတာပဲလာတိုက်လေမတိုက်ရဘူးသူတို့အင်အားမရှိတာအင်အားမရှိတော့ဒီလမ်းကိုဖြတ်လိုက်တယ်သွားလို့လာလို့ခက်ခဲအောင်ကိုလေးရင်ခက်ခဲနေတာလို့လူလူပါခက်ခဲပါတယ်စဉ်းစားကြည့်ဇွားတွေပါသွားလာခက်ခဲပါတယ်အဲ့လိုလုပ်ပြတယ်အဲ့လိုရုပ်မာတဲ့ကောင်လေးကိုကျွန်တော်တို့ကသွားပြီးတော့သွားစားလိုက်လို့မရဘူးစကြင်တပြိုင်တည်းစဒုံဒုံချသွားသွားအခုပြီးသိမ်းအဲ့လိုပဲရမယ်ဆောလာတော့သူတို့တိုင်းသားတွေဘာလုပ်နေလဲတိုင်းသားတွေဘာလုပ်နေလဲဆိုတော့မပြောနဲ့ကလေးတို့စနစ်တကျတည်ပေးတယ်ကလေးတွေလည်းစိတ်ရှိကြတယ်ချို့ကလေးတွေချို့ရဲဘော်တွေတော်တော်လေးချို့ရဲဘော်တွေဆိုတကယ်ချစ်ဖို့ကောင်းတဲ့ကောင်တွေအများကြီးကျွန်တော်တို့ဒီမှာတွေ့နေရအဲ့တော့ရဲဘော်တွေလည်းစိတ်ရှိတယ်မကြခင်ဥပဒေရှိတယ်စီမင်းစည်းကမ်းရှိတယ်နော်လိုအပ်တဲ့ပစ္စည်းတွေကိုထုတ်ပေးနိုင်တဲ့အခြေအနေတွေလည်းရှိတယ်အဲ့တော့အဲ့လိုအခြေအနေမျိုးတွေမှာတို့စနစ်တကျနဲ့စိတ်ရှိမှုတွေနဲ့ဘယ်လောက်ထိတီးခံကြလဲဘယ်လောက်ထိဇွဲလုံးလဲစိုက်တယ်လဲဒီတော်လိုင်းပေါ်မှာဘယ်လောက်ထိဟိုအားထားတာလဲဆိုတော့တချို့ဆိုအိမ်ပြန်လို့မရတဲ့လူတွေရှိတယ်မဖြစ်နေလို့မဖြစ်မတာလို့နေတဲ့လူတွေရှိတယ်တွေ့တယ်တကယ်ကိုရွရွချွန်ချွန်နဲ့တိုက်ချင်တဲ့လူတွေရှိတယ်တကယ်အရေးချင်းရှိတဲ့ကလေးဒီရဲဘော်တွေလည်းအများကြီးတွေ့ရတယ်ကျွန်တော်ဒီဘက်မှာကျွန်တော်ကဘယ်သူကဘယ်နေရာမှာအတုံးချပြီဘယ်သူကဘယ်နေရာမှာဥဆောင်ခိုင်းရမယ်ဆိုတာအကုန်လုံးကြည့်ပြီးသားလေကျွန်တော်အဲ့လိုတွေးနေတာဟိုဆောလာခင်ဗျားတို့ပြောရင်နိုင်ငံရေးဆိုရင်အချုပ်ချာအာဏာရှိမှလို့အဲ့ဒါကခင်ဗျားတို့ CSO တွေကိုတင်ပေးတယ်လေဟိုခင်ဗျားတို့ပါဒိုဟိုဒါဒီဒေါ်လာယူပြီးတော့လေဟိုပါလေဘယ်လိုပြောမလဲဟိုလီတာ၈လို့လုပ်ပြောထွေနာတွေကပေါ့နော်ခင်ဗျားတို့တင်တန်းအီးဟိုဒါပေါ့ဆိုတော့တင်တန်းပေးသလိုကျွန်တော်အဲ့လိုစာရင်းနဲ့ဒါမပြောနဲ့ကျွန်တော်ခင်ဗျားတို့ကိုအောင်မျိုးမသိရမလားကျွန်တော်ဒီဘက်အကောင့်ထဲမှာဒီအကောင့်ထဲမှာဒီဖုန်းလေးရဲ့အကောင့်ထဲမှာကျွန်တော်အမစာရေးဆရာလေးတွတ်တော်အမတ်လေးနောက်နိုင်ငံရေးထိပ်ပိုင်းကောင်းဆောင်အများကြီးအများကြီးဒါလို့ဆိုကျွန်တော်တို့ကမေးခွန်းထုတ်လာတာအထူးလို့ကျွန်တော်တို့ထုတ်လာတဲ့မေးခွန်းသူတို့မဖြေနိုင်ဘူးတချို့ကိစ္စတွေဒါနာမည်တက်ပြီးမပြောဘူးသူတို့တင်တန်းနေကျွန်တော်တက်ဘူးလေကျွန်တော်မေးတယ်တခေါ်မယ်ဟုတ်ပြီဒီကတော့2008ဖွဲ့စည်းပုံခြေခံဥပဒေအောက်ကနေသွားနေတဲ့အစုအဖွဲ့ဒီဥပဒေရမှာတရားဥပဒေဆိုတဲ့ဟာကိုဘယ်လိုပြင်ကြမလဲလို့ကျွန်တော်ကမေးတော့သူက evolution သမားရဖြည်းဖြည်းချင်းသွားမယ်ဟာဖြည်းဖြည်းချင်းသွားမယ်ဒီလိုတွေသွားမယ်ဒီလိုဥပဒေအဲ့ဥပဒေဆိုင်အနည်းဥပဒေဒီလိုမျိုးတွေရှိတယ်အဲ့မျိုးတွေကိုတွန်းတိုက်ပြီးတော့လုပ်လို့မရဘူးလားဆိုတော့အဲ့ကြတော့ပြည်သူတွေအသာကိုလွှဲချတယ်ပြည်သူတွေပါမရမှာတဲ့အဲ့ဒါမြဲမှာတာနိုင်ငံရေးပဲလုပ်တော်လန်ရေးပဲလုပ်လူလူမပါရင်ဘာမှလုပ်လို့မရဘူးအခုကလူလူကလည်းကိုယ့်ဘက်မှာရှိတယ်လူလူကလည်းတက်ကြွနေတယ်လူလူကလည်းအားပေးနေတယ်ကိုယ့်ရဲဘော်တွေကလည်းတက်ကြွနေတယ်ကိုရဲဘော်တွေတိုက်ခိုက်ရှိတယ်ကိုရဲဘော်တွေကလည်းကြီးမားချက်ရှိတယ်အဲ့လိုသူအင်ကာ3ရက်တည်းနဲ့ညီမျှနေတဲ့လူလူနဲ့တော်လိုင်းသမားတွေရဲ့ဂျားမာဂျားမာဒီစစ်အုပ်စုဆိုတာဘာမှမဟုတ်တော့ဘူးစစ်အုပ်စုမှာစစ်တပ်ရေးရာပြတ်ပြားသွားပြီတိုက်ခိုက်ရေးမရှိတော့ဘူး
เนาะตรุ้มาละละเอียอะตะคูเว้ยชื่อเลยตรุ้ว่าดีนี่สักคันโหดาเยสักคันนี่ก็เยสักคันอเปียวถั่วไปซื้อตรุ้เนี่ยอะมะลงจုံเนี่ยสิโหดาบาบะรู้ย่อโหมะลงจုံเนี่ยโหบะชื่อทันสิเนน่ะยอกตัวตรุ้ผิดเลยအဲ့တော့ကျွန်တော်တို့ရှိမှာကစိတ်ဓာတ်ရေးရာရောပြည်သူလူထုတွေရာတော့အကုန်လုံးအားပေးနေတဲ့အချိန်မှာကျွန်တော်တို့အကုန်လုံးကပြည်သူလူထုတွေတရက်လုံးကအားပေးနေတဲ့အချိန်မှာတော်လိုင်းရောက်တဲ့စိတ်ဓာတ်တက်ကြွနေတဲ့အချိန်မှာကျွန်တော်တို့ကရုပ်ဝတ္ထုပိုင်းလေးလိုအပ်ချက်တစ်ခုတည်းနဲ့သာတီးခတ်နေတာပဲရှိတယ်စစ်ပွဲဒီနေ့ချဒီနေ့ပြီးကျင်တာပေါ့ဗျာဘယ်သူပဲဖြစ်ပုံပြီးကျင်တာပေါ့ဟုတ်လားအယူကြီးလည်းပြီးကျင်ပါပဲ EAO တွေလည်းပြီးကျင်ပါပဲတော်လိုင်းအဖွဲ့စည်းတွေလည်းပြီးကျင်ပါပဲတို့ပဲစစ်ပွဲတစ်ပွဲဖြစ်ဖို့အတွက်ဆိုရင်အများကြီးလိုအပ်တယ်ဗျဆောရပြောကြီးစံတထောက်ကို9000ပေးရတယ်တစ်စက္ကန့်တည်းကိုကြည်တပေါက်ကုန်ရတယ်အဲ့ကြည်တပေါက်မှာ23တောက်ရှိတယ်တစ်စက္ကန့်လမ်းမှာအော်တိုပြင်တထောင်ချင်းပြလို့ရှိလို့ရှိရင်10မိနစ်ကို15တောက်လောက်ထွက်တယ်တောက်ဆိုအဲ့တော့တွက်ကြည့်ရဲဘော်တယောက်မှာကြည်တရာပဲထားရဲဘော်တယောက်မှာကြည်တရာပဲထားတိုက်ဝဲတော့ဝဲရဲဘော်တရာနဲ့တိုက်ပြီးကြည်ဘလောက်ကုန်မလဲဝင်ရဘလောက်ကုန်မလဲကျွန်တော်ဒီတပွဲနဲ့ပြီးသွားမှာလားဆိုတော့စစ်ပွဲကတပွဲတိုက်ပြီးမှရင်တော့ပြင်ဆင်ရတယ်ဖြည့်ဆွက်ကတယ်အဲ့ဒါအများကြီးရှိတယ်စစ်ပန်းကခဏနားရတယ်ဒါတွေအများကြီးရှိတယ်အဲ့ဒါလေးလည်းပြည်သူလူထုအနေနဲ့နားလည်ပေးဖို့လိုတယ်။ဟိုဆောရပြောဆိုဟိုကောင်လေးကဘာလို့လဲဒီကောင်လေးကမဝေပန်ဘူးကျွန်တော်တို့ကအားလဲချက်အားသာချက်ကိုကျွန်တော်တို့ထောက်ပြမယ်။အဲ့ဒီပုံမှာခင်ဗျားတို့ live လုပ်တာမလုပ်တာခင်ဗျားတို့လုပ်ကျွန်တော်တို့လုပ်မဟုတ်ဘူး။အဲ့တော့အားလုံးကျေးဇူးတင်တယ်။ဒီနေ့ပြောရချင်းကြောင်းရင်က live ပုံမှာပေါ့ဒီကောင်ကအယူဂျီနဲ့ဟိုကဝေပန်တယ်ပါညာဆိုလို့ပါ။ကျွန်တော်ဒါဆန္ဒပြစားမယ်ဆိုလို့ရှိရင်လေကျွန်တော်လယ်သမားအလုပ်သမားကြီးကိုလေ live ပုံမတင်ဘူး။ကျွန်တော်လက်ခံလာတဲ့လေကမ္ဘာလုပ်သမားအများကြီးပဲကျွန်တော်လုပ်ပြီးလို့လေယာမြေရပါတာအများကြီးပဲကျွန်တော်တအေးကမပြောနဲ့မြေတကွတော့မယူခဲ့ဘူးမြေတလက်မတော့မယူခဲ့ဘူးကြာဒါမြေတလက်မတော့မယူခဲ့ဘူးအဲ့ကျွန်တော်ရဲ့မှတ်ချက်ပဲခဏလို့ပြောတယ်မှတ်ချက်ဆိုတော့ကျွန်တော်ကရောင်းစရာတော့မရှိဘူးကျွန်တော်ကတင်စရာပဲရှိတယ်မှတ်ချက်ကနော်အဲ့တော့ခေါင်းစဉ်တွေအမျိုးမျိုးပြပြီးတော့လုပ်နေတဲ့ဟာတွေဟာတိတ်အဆင်မပြေဘူးဗျနော်အဲ့တော့ဆောလာပြောလို့ဟိုစစ်ပွဲတစ်ပွဲဖြစ်ရင်ပြည်သူတူတူနားလည်အောင်ရှင်းပြတတ်ရမယ်နော်ပြည်သူတူတူလက်ခံလာတဲ့အခြေအနေဖြစ်အောင်တုံးတက်ပြပြည်သူလူထုစိတ်မပြအောင်ကျွန်တော်တို့ကပြောနေရမယ်ဒါမှလာလဲကျွန်တော်တို့တိုင်းပြည်မှာဒီစစ်အာဏာရှင်စနစ်အမြင့်ပြတ်မှာပေါ့ဟိုဆောရပြောလို့ဒီကောင်လေးနိုင်ကျင်တာပေါ့ဗျာအခုတခြားတော့အခုနိုင်မှပြီးကြပဲဆိုတော့ကျွန်တော်နိုင်ကျင်တာပေါ့ဆောရပြောလို့အဲ့နိုင်တဲ့ပုံမှာကျွန်တော်တို့ကပြည်သူလူထုကိုမလှည့်စားအောင်တော့အောက်ရှိမှာရှိတဲ့ရဲဘော်တွေကိုကျွန်တော်တို့ကမဟုတ်လားမပစ်ပြေရအောင်အမင်းကငါနဲ့မတူလို့ငါအဖွဲ့ရမလို့မဟုတ်လူတယောက်မှာစီယုံရေး organize လုပ်တယ်ဆိုတာခင်ဗျားတို့က organize လို့ဆိုတာ organize နဲ့တူအောင်လုပ်ရတယ်စစ်စစ်ချင်းချင်းလေးတော့ဘိုးကြောင့်စစ်တိုက်တာလည်းဘသူ့ကိုမှဟိုတွားပြီးတော့ဥစားဖြစ်တာမဟုတ်တော့ကောင်းရွှေချက်တော့မြက်ချက်တော့နေအကုန်တိုက်ပြီးတော့ထားတိုက်ရင်သွားတိုက်ရင်သွားထားရတာတော့ဘင်းအဲ့လိုစစ်တင်တန်းနေပေးပြီးတော့ဒေတာလိုက်ကာကွယ်ရေးဖွဲ့ထားခဲ့တာအများကြီးဖက်စစ်တော်လိုက်ကာလာတော့အင်္ဂလိပ်တွေနဲ့အင်္ဂလိပ်ကိုစပြီးတော်လိုက်တဲ့ခါအဲ့တော့ကျွန်တော်ပြောချင်တာဟိုစစ်ပွဲတစ်ပွဲကိုဟိုလော်လော်နဲ့တိုက်လို့ရမယ်ထင်တော့မဖြစ်ဘူးဗျအဲ့ဒါလည်းပြည်သူလူထုကနားလည်ဖို့လိုတယ်နောက်ဆောလာပြောလို့ဟိုလူ့ကိုမွေပါနဲ့ဒီလူ့ကိုမွေပါမှန်းဆိုတော့ကျွန်တော်တို့အတင်းပြောနေတာမဟုတ်ဘူးအားလုံးနားလည်နိုင်မဲ့စကားကိုကျွန်တော်ပြောနေလူတွေလက်ခံနိုင်မဲ့စကားကိုကျွန်တော်ဆိုနေတာအိုးတခါတည်းဟိုလူကိုပြောရင်လည်းမကြိုက်ဒီလူကိုပြောရင်လည်းမကြိုက်လူတယောက်ကဗျာကိုဟိုဒါကိုသူများပြောနေပြီဆိုရင်နားထောင်တာရတယ်အရင်ဆုံးနားထောင်လဲအလေးချုပ်ထားရတယ်ကိုသူများပြောနေပြီဒီကောင်ကဘာလို့ပြောတာတော့ပြန်စင်းလာကိုပြန်သုံးတယ်ငါမနေ့ကလည်းလောက်လာတာဒီညနေထိဒီကောင်ဒီချိန်မှာကပြောနေဘာကြောက်လဲဒီနေ့ကအပြစ်မပြောဘူးโอเคအဲ့ဆိုငါလောက်တဲ့လောက်အောင်ပြင်တယ်အဲ့ဒီအလုပ်တွေမှတ်တမ်းတွေတင်လာပြီးတော့တလားပြည့်တဲ့ခါကျမှဒီကောင်ပြောလာရင်ငါဘယ်နေ့ကမှားခဲ့တာလဲဘယ်နေ့အကြောင်းဒီကောင်ကစောက်ပြပြောနေရလဲကိုကိုပြန်ဆုံးတာလေသူပြောတဲ့စကားကလားတော့မတုတ်ပြန်လဲငါမှားလာတယ်ဆိုတာမပြောလဲငါရဲ့မှတ်တမ်းတွေငါပြန်ကြည့်ပြီးတော့ပေါ့ဆရာမင်းပြောနေတဲ့စကားနဲ့ငါလုပ်နေတဲ့လုပ်နေတဲ့တကယ်ချင်းလွဲနေတယ်ကွာဒါလေးတော့ငါလည်းအမင်းမှားနေတာပါအဲ့လိုပြောနေခင်ဗျားတို့ကပြောလိုက်ရှင်ငါ့ကိုလာမပြောနဲ့အမင်းတို့ပြုတ်လုံးနေတာဟုတ်လို့လားအဲ့ဒါမှားနေတာအဲ့ဒါလူမဟုတ်တော့လူတွေရဲ့အတွေးခေါ်မဟုတ်တော့ဟိုခေါင်းဆောင်တွေရဲ့အတွေးခေါ်မဟုတ်တော့ခေါင်းဆောင်ဆိုတာအရင်ဆုံးနားထောင်တာကျွန်တော်နားထောင်နေတာကြားပြီးထောင်ထဲကလွတ်တယ်နားထောင်တော်လည်းပြောလည်းထောင်ထဲမှာလည်းကျွန်တော်တိုက်ခံဖြစ်ခဲ့ရတာလက်ပြန်ပဲစစ်ပွဲကြီးကအောင်တော့မလို့တပတ်ခါပဲဒီမှာဟို PTT တွေလက်သိမ်းတော့မလို့မဟုတ်သေးဘူးမဟုတ်သေးဘူးကျွန်တော်ပြောပြရတယ်အဲ့ကြမှာငြိမ်သွားတယ်ဒါနဲ့ဒါနဲ့ပြည်အဲ့ဒီကမှာရှိနေတဲ့အဲ့ဒီဆောရကျွန်တော်ရဲဘော်ရဲဘက်တွေကိုကျွန်တော်စစ်တပ်ခေါင်းအားအများကြီးပြီးခဲ့ရန်သူရဲ့အခြေအနေကဘယ်လိုကျွန်တော်တို့ရဲ့အခြေအနေကဘယ်လိုကျွန်တော်တို့ရဲ့အခြေအနေဘယ်အဆင့်မှာရောက်လာရန်သူကဘယ်လိုလုပ်မလဲရန်သူကဘယ်လိုလုပ်လာရင်ကျွန်တော်တို့ကဘယ်အဆင့်မှာဘယ်လိုဖြတ်မလဲကျွန်တော်တို့ကပြောခဲ့ရတာအဲ့တော့နေရာတကာကြီးကြတော့အပြစ်တွေမပြောကြပါနဲ့နေရာတကာကြီးကြတော့အပြစ်တွေမဆိုကြပါနဲ့အားလုံးတောင်းပါနဲ့ကျေးဇူးတက်တင်တယ်အဲဆို2008ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းတယ်လို့ကန့်ကွက်တယ်လို့ဟိုဗာဖျက်တယ်လို့ညာဖျက်တယ်လို့ဟိုမပြောနေနဲ့အဲတော့ဆောရပြောလို့ဟိုခင်ဗျားတို့ရဲ့မူလမ်းမြေပုံလမ်းညုံခုနှစ်ချက်တယ်ဟိုဒါဆက်လက်ချက်တွေလည်းကျွန်တော်တို့ကမသိတော့စိတ်လည်းမဝင်စားတော့ဘူးကျွန်တော်တို့ကလှုပ်ရှားချင်တာလုပ်မယ်ပြည်သူလူထုအမြင်မှအထင်မှမရှိအောင်ကျွန်တော်တို့ကပြောမယ်ဆောရပြောလို့စစ်ကောင်းဆောင်ပဲဖြစ်ဖြစ်ဟိုလွတ်တော်ကိုယ်စားလည်းပဲဖြစ်ဖြစ်ပြည်သူကရွေးချယ်မှရတာဗျနန်းနိုင်အောင်တလားကြပါနန်းနိုင်အောင်ချစ်ကြပါနန်းနိုင်အောင်ရွေးကြပါနန်းနိုင်အောင်ခေါင်းဆောင်ဖြစ်ချင်လို့ပါဆိုဖြစ်ချင်နိုင်ဖြစ်လို့မရဘူး
အားဒီကောင်ကဆောင်ယူကနေရာလူကျွန်တော်ပြောနေတာစိတ်ဝင်စားဘူးလို့စိတ်ဝင်စားဘူးကျွန်တော်တို့ရဲ့နေရာတင်ညာကုန်းမှာရှိတယ်၄ပေ၆ပေတင်အဲ့သွားမှတာပဲနော်ကျွန်တော်အတင်အဲ့သွားတယ်မတင်ဘူးလားမတင်ခင်ဗျားတို့နဲ့ဝေးဝေးရှောင်မယ်ခင်ဗျားတို့နဲ့ဝေးဝေးရှောင်အောင်ဆိုတော့ပြောလို့ဖွဲ့စည်းပုံအခြေခံဥပဒေတရားဖက်ဒရယ်ဒီမိုကရေစီရေးဖြစ်ပေါ်လာတယ်ကောင်းမွန်တည်ကြတဲ့လူမျိုးရဒေသတိုင်းသားဒေသတွေမှာသွားနေမယ်တိုင်းသားတွေရဲ့ကိုယ်ပိုင်ပြန်တမ်းဝင်ကိုယ်ပိုင်ဟိုအုပ်ချုပ်ခွင့်အဲ့ဒါနဲ့ပတ်သက်ပြီးနောက်နေ့ရှင်းပြအောင်ပဲစကားပြောရရှေ့ွားမလားလို့ပြောပြရမလားပြောပြမယ်ဆိုပြောပြမယ်အချို့ကကိုယ်ပိုင်လွတ်လပ်ခွင့်ကိုယ်ပိုင်ခွဲထွက်ခွင့်ဆိုတာဘာကြီးမှမသိကြဘူးသိတယ်မလားဟိုဟိုကိုယ်ပိုင်လွတ်လပ်ခွင့်ကိုယ်ပိုင်လွတ်လပ်ခွင့်ကိုယ်ပိုင်လွတ်လပ်ခွင့်ဆိုလို့ရှိရင်ဆောင်းလာပြောလို့ပေါ့ဗျာဟိုဟိုဒီငါတို့တွေကခွဲထွက်တာမှာတိုင်းသားပြောရှင်းရှင်းလေးနော်ခင်ဗျားတို့နိုင်ငံခြားရေးငွေရေးကြီးငွေရေးကြီးကုန်သွယ်ရေးဘိုးဘန်ပတ်စံအကြီးကျယ်ရေးဟိုဒါငွေနော်အကြီးကျယ်ရေးခွင့်ယူလာပြီခင်ဗျားပတ်စံဗိုလ်ချုပ်ပုံနဲ့ပဲထုတ်ထုတ်ခွေးတစ်စိတ်နဲ့ပဲထုတ်ထုတ်ဘာပုံနဲ့တောင်းပုံနဲ့ပဲထုတ်ထုတ်ဟိုချင်းသေးပုံနဲ့ပဲထုတ်ထုတ်သူတို့စိတ်ဝင်စားဘူးအဓိကငွေကြီးထုတ်ဖို့ကဘိုလ်အစိုးရလုံးနိုင်ငံခြားရေးနဲ့ကုန်သွယ်ရေးကိုဘိုလ်အစိုးရလုံးเนาะဒီတင်ရစာတာနဲ့ပတ်သက်ပြီးတော့ခွဲဝေမှုနဲ့ပတ်သက်ပြီးတော့ဘိုလ်အစိုးရချုပ်ကန်ဟဲ့ခင်ဗျားတို့အဲ့လောက်ပြောလိုက်ဘာလို့လိုချင်သေးမလို့ဆက်ပြီးတော့ရှင်းရှင်းလေးဟောဘယ်လိုလဲကင်မရာလဲပါလဲဖဲဒီမိုကရေစီအခြေခံဥပဒေကိုဒီမိုကရေစီချတာရေးဖို့အကြံပေးတာ KIO ဖြစ်တယ်တဲ့သူတို့ဟာဒီအချက်ကိုတည်ဖို့ဖုံးကွယ်ထားပြီး NLD ကိုပုတ်ချနေတာမလို့သားဘူးတဲ့အဲ့ဒါဆိုတော့ပြောပါရစေဆိုတဲ့ကောင်ကဂျူပါရဲ့ကောင်စစ်အုပ်စုကပြောမယ်မပြောတော့ဘူးမင်းအဲ့ Twin C မသိပါမယ်ရှောက်ပြောနေတာအဲ့ဒါဆိုမင်းတို့အန်ယူဂျီကိုလေဘသူတွေလက်နဲ့ထောက်ပံ့ပြီးတော့ဘသူတွေရတယ်ပြီးတော့ဥဆောင်တယ်ဆိုတော့အရင်လေးလားအဲ့ဒါသိမှလားပြောတော့နော်မင်းကတိတ်ပြောအာရုံနဲ့မထားတော့ဘူးအဲ့တော့ဆောတော့ပြောချင်တာဟိုအချိုးချောင်းလည်းမသိအတွင်းစီးလည်းမသိအခြေခံဥပဒေလည်းနားမလဲကျွန်တော်တို့ကနှစ်ဖက်မြင်ပြီးနှစ်ဖက်သိလို့ပြောတာဗျမယိုးသားဘူးယိုးသားတယ်ဆိုတာကအချိန်တိုင်းအဖြစ်ပေါ်နေမယ်ခင်ဗျားတို့နေဝင်းရှုပ်ရတဲ့ပြဿနာတွေနေဝင်းရှုပ်ရတဲ့ပြဿနာတွေနော်အာနာရှင်စစ်ဘလူနေဝင်းရှုပ်ရတဲ့ပြဿနာတွေရှမ်းပြည်နဲ့ဗမာပြည်နယ်တွေကိုပိုင်းခြားတယ်ရခိုင်တွေကိုဒုက္ခပေးတယ်လူရင်းကြဆိုတဲ့လူတွေကိုတတ်တယ်ပြီးတော့မဟုတ်တဲ့ကလားတွေကိုခေါ်ထည့်တယ်ပြီးတော့လူရင်းကြဆိုပြီးတင်းလုတ်ခိုင်းတယ်ရခိုင်မှာရှုပ်ခဲ့ရတဲ့နေဝင်းရှမ်းပြည်မှာရှုပ်ခဲ့ရတဲ့နေဝင်ကချင်ရွာတွေကိုတရုတ်ပြည်ပေးရတဲ့နေဝင်เนาะဘာပြောချင်သေးလဲခင်ဗျာနေဝင်ကိုပထွေးတော်လိုက်ချင်းရရှင်တော့ခင်ဗျာကိုယ်နာမည်အရင်လေးနဲ့ကျွန်တော်နာမည်ဘယ်သူပါကျွန်တော်ဘယ်ရောက်မှနေပါတယ်ကျွန်တော်ဘာတွေလုပ်ပါတယ်ဆိုတာကိုကျွန်တော်လာပြော political science ဆိုပြီးတော့ကျွန်တော်တို့စစ်ကြောရေးမှာပြောတယ်အဲ့ဘိုးကြီးဆိုတဲ့မေလို့သူ့ရှိကကျွန်တော်ကသွားပြီးစေးတတောင်းတာဒီမှာဖြားနေကြတယ်ကျွန်တော်ကိုယ်တွေလည်းကိုယ်ပဲဖြစ်နေအချက်အဲ့သူကဘာပြောလဲဟောင်မင်းတို့တွေကဟိုစံကြိုးတွေပေးစရာအကြောင်းမရှိဘူးစံကြိုးတွေမဟုတ်တွေကြွေးရအောင်မင်းတို့ကလူရင်ရောက်နေတာမဟုတ်ဘူးလေလမ်းမေးစကားပြောလူမဲ့စကားတော့ကြောက်လာကျွန်တော်တို့လူ80လောက်ရှိထိုင်ခိုင်းလာပြီးဆွေပြည်သားစစ်ကြောကြီးအဲ့ဒီဥသာကြီးမှာအော်ကြီးတော့အာသူကတရားတော်ဟောသူက political science ကိုဗာလဲပြီးခဲ့တာပေါ့ political science ဆိုတာကိုကျွန်တော်မေးချင်တာ political science ရဲ့အခန်း definition ကိုဘယ်လိုဖွင့်လဲကျွန်တော်မေးတယ်မေးချင်တာရင်ထဲမှာမေးတော့ထားလို့ချင်တာကြာသူစောက်ကြီးစောက်ရင်လည်းသူပြောနေတာအဲ့တော့မင်းအခုဆောလာပြောတယ်ပြောပါရစီဆိုတဲ့အောက်ပိုင်ရှင်းရတယ်အဲ့တိုင်းကြီးဖြစ်နေတာခင်ဗျားနေဝင်းရှုပ်ခဲ့တာခင်ဗျားတို့ကဟိုဗမာလူမျိုးတယောက်ပဲဖြစ်ဖြစ်တိုင်းရင်းသားလူမျိုးတယောက်ပဲဖြစ်ဖြစ်သူရဲ့ရင်ထဲကခံစားချက်တွေအသိမြင်ရှိတယ်တိုးတော်လဲတိမှမြင်မှပြောလို့ရမှာနေဝင်းရှုပ်ခဲ့တဲ့ဇလန်းကိုအခုယနေ့အချိန်ထိ27ရာစုထိဇလန်းတွေရှုပ်နေတာဟာကိုခင်ဗျားတို့ကမလေးလာကြပဲနဲ့တပတ်သက်မြင်တဲ့တိုင်းရင်းသားတွေဟိုလူဆွဆွလိုက်ဒီလူဆွဆွလိုက်အခုက KI ကအားတာနော် KI နဲ့ဗမာတွေကြားမှာရန်တိုက်ချင်တဲ့စကားပါလာပြီဒါဆိုခင်ဗျားငယ်သေးတယ်ခင်ဗျားငယ်သေးတယ်မလုံနဲ့ကျွန်တော်တို့လာမဆွနဲ့ကျွန်တော်တို့ကဟိုလူဘူးတွေဒူတွေအကုန်ကြုံပြီးွားပြီလက်ရှိတဲ့ဟိုပြောနေတယ်ဆိုတာကဟိုတော်တဲ့တနေရာတွေကနေအာချောင်းပြောနေတာမဟုတ်ဘူးလက်တွေ့ကြကြဘာတွေလုပ်နေလဲဆိုတာဘာလေးဖြစ်ပြနေဆိုတာတိနေလို့ပြောတာဘ누구မှအဖြစ်ပြောတာမဟုတ်ဘူးအကြံပေးတာအဲ့ဒီအကြံဉာဏ်ပေါ်မှာခင်ဗျားတို့မယူနိုင်ရင်တော့ခင်ဗျားတို့အာဟုတူတယ်ခင်ဗျားတို့ပေါ့နော်ဟိုဆောလာပြောလို့ဟိုခင်ဗျားတို့ရဲ့လူကြီးကိုပြန်ပြောအမငေးတာပါအောင်ပါမငေးရတော့ကျေးဇူးပဲကိုရေးနော်အားလုံးကိုကျေးဇူးတင်တယ်အဲ့တော့ဆောလာပြောခြင်းနဲ့အဲ့တော့ဆောလာပြောအေးကိစ္စတော့ဘာလို့ညာတော့ပေါ့เออบาลุ่นี่แหละ KIA บาลุ่นี่แหละ KIU บาลุ่นี่แหละโหล่ะกินนี่บาลุ่นี่แหละโหลูนี่บาลุ่นี่แหละดิโกบาลุ่นี่แหละဆိုတာယင်လေးလားသူများအပြင်ပြောနေโกบาลุ่นี่แหละဆိုတာယင်လေးလားကိုကျွန်တော်တို့ဒီလိုဖုံးသုံးနေပြီဆိုတော့ကွာသူတို့ထက်ကျွန်တော်တို့အလုပ်တွေအားနေတာလေသူတို့ထက်ကိုကျွန်တော်တို့အလုပ်တွေအားနေတာအဲ့တော့ကိုဘာလုပ်နေလဲဆိုတာကိုအရင်စဉ်းစားပြီးတော့မှသူများတွေဘာလုပ်နေလဲဆိုတာကိုအရင်သိဖို့လိုတယ်ပြီးရင်အဲ့သူများတွေဘာလုပ်နေလဲဆိုတာဘာကြောင့်လုပ်နေလဲဆိုတာကိုလည်းတွေးဖို့လိုတယ်ဘဒုကသူကလုံနေတာလေဆိုရင်စဉ်းစားတတ်ဖို့လိုတယ်။တွေးလည်းမတွေးဘူးစဉ်းလည်းမစဉ်းစားဘူးသုံးလည်းမသုံးတတ်ဘူးဆိုရင်တေးကြတယ်ခင်ဗျာအချောင်သမား။ဟမ်အချောင်သမား။အဲ့တော့ကိုကိုတိုင်ကလည်းအလုံးမလုံဘူး။သူများတကာကိုပဲအပြစ်ပြောတယ်ဆိုအချောင်သမား။
အလုပ်လည်းမလုပ်ဘူးတွေးလည်းတွေးတယ်ဆင်းလည်းဆင်းသားတယ်ဆိုတာအားပေးတာအခုအလုပ်မလုပ်ဘူး Facebook ပေါ်ပဲဖြစ်ဖြစ်ဒီအမေပြင်မှာဖြစ်ဖြစ်နေရာမှာဖြစ်အလုပ်တော့မလုပ်ဘူးဝင်ထဲထဲဝင်မပါဘူးတချို့ကစောက်ကြည့်တယ်လေးလာတယ်သုံးသက်တယ်ထောက်ခံတာပေါ့အဲ့လိုလူမျိုးတွေကြတော့ဘာလဲဆိုတော့ဒါဆောလာပြောလို့နှစ်ဖက်မြင်တာပေါ့နော်ဒီဘက်သူ့ဘက်ကိုဘက်လူဆိုတာသူ့ဘက်ကိုဘက်မြင်ပေးရတယ်ကြာကျွန်တော်တို့ကသူ့ဘက်ကိုဘက်မြင်လို့ဒီစကားကြီးပြောနေတာအဲ့တော့နောက်ရက်တွေကြာလို့ရှိရင် live ပေါ်မှာတစ်ဖက်ကိုတစ်ခါပဲကျွန်တော် live တင်တော့မယ်အခုရဲထုတ်ကိစ္စ line ပေါ်မှာပေါ်လာဟာဦးရဲထုတ်တကွက်ရွှေ့လိုက်ပြီလို့ပါရဲထုတ်ကဘယ်ကောင်မသိလားရဲထုတ်ကဘယ်ကောင်လဲသိလားရဲထုတ်ကကျွန်တော်ဗကိုးမြို့ဩမရန်သားနော်သူ့အဖေကြီးအရန်ကျိုးတာ community ကြီးကျွန်တော်တို့တွေမှာအများကြီးစေးတုပ်တာသူ့ရင်ဟိုသာအပြားတော့အမဲအောင်ပေါ့စေးတုပ်တာပါလေရေနံကြီးတုပ်တာအထဲမှာသူအဖေကနည်းနည်းပါးပါကျွန်တော်စေးတုပ်ပါညာပကြီးရေကတော့ကျွန်တော်တက်လောက်ပြီသူ့အဖေကရန်ကျိုးတာအဲ့တော့ရဲထုတ်ကအခုတကွက်ရွှေ့လိုက်ပြီဆိုတော့ရဲထုတ်ကဥပဒေသမားပဲဥပဒေနဲ့ចောင်းပြီးတာနော်အဲ့တော့ဆုံးလာပြောဒီကောင်ဒီဘက်ကလူလေအခု site ကိုတွေပေါ့လူလူထည့်ပြီးနေတာအာမုံဟင်းကဘုန်းနေပွဲခောက်ဆဲဘုန်းနေပွဲဟာဖရဲသည်တရင်ဖရဲသည်တရင်ဟိုကပါညွတ်တယ်ဒီကဘာပြည့်လျှောက်ပြောတယ် line ပေါ်မှာအများကြီးပဲတွေ့တယ်ဒီခါကျအဲ့လူတွေကြည့်ပြီးတနာမိတယ်အဲ့လူတွေကြည့်ပြီးတနာမိတယ်အဲ့တော့ကျွန်တော်တည်းကြည့်နေတဲ့တည်းမှာအခုတရားနဲ့နှစ်ယောက်ရှိတယ်အဲ့လူတွေအကုန်လုံးလည်းကျွန်တော်ပြောမယ်တချို့တရင်အရင်မြစ်ကြလေအင်းမီဆန်ငကားတွေပူးလိုက်ဟာဟိုကဘာလဲမမခောက်ဆဲ3မိနစ်ကြွေးလိုက်အဲနောက်ခါကျပါလဲဟိုအနော်နီမတ်လေးလာလှုပ်လိုက်ဟိုလူတွေပြောလိုက်ဒီနောက်အနော်နီမတ်ကိုဖမ်းမယ်ပြောလိုက်ဟာအနော်နီမတ်ဆင်ပေါ်တက်လာလိုက်အဲ့ဘာတွေလဲအဲ့ဒါတိမ့်စိန်လက်ထက်ကရှုပ်ခဲ့ပြီးပါရဲ့အဲ့ပြဿနာတွေကလူတို့ကိုလှည့်စားနေတယ်အဲ့လူတို့ကလည်းအဲ့နောက်ကိုစီမျောပြီးတော့ဟာဟာဟာပေးတဲ့လူနဲ့ line ပေါ်ပြန်တင်တဲ့လူနဲ့ဆိုတော့ကျွန်တော်တို့ပြန်စဉ်းစားတဲ့ခါကျတော့အော်ငါတို့တိုင်းပြည်ကဒီလိုကြီးပါလားဆုံးလာပြောလို့နည်းနည်းလေးဖောက်တဲ့ချလိုက်လို့ရှိရင်အကုန်လုံးကဟိုမလေးလာပဲငါတို့ဝစားပေါ်မှာရောင်းစားနေတဲ့ခြေထားပေါ်မှာရောင်းစားနေတဲ့ဟိုစိတ်ပစ္စည်းတွေပါလားလို့ဥပမာလေးတွေတော့ပေးချင်တယ်တချို့လူတွေကလူတွေကလေအာကောင်းလို့ရှိရင်အကုန်ယုံတယ်။ဟာဘောလားဟိုနည်းနည်းလေးအကြောင်းတော့ပြန်ပြလိုက်ရှင်ကြည်ညိုတယ်။တဲ့လားကျွန်တော်တိုင်းပြီပါလေ။နည်းနည်းလေးအာကောင်းလို့ရှိရင်ယုံကြည်တယ်။ဖိတ်ပေါ့ကျွန်တော်တို့စုပ်ပြတ်တတ်တယ်မသိတာပဲ။အခု live ပေါ့ဟိုသမင်ပုတ်တိုင်းနဲ့စိတ်တောက်ချင်တဲ့စာပေါ်စားချင်တဲ့စာဟိုဘယ်လိုပြောလဲကော်ဖီတောက်ချင်တဲ့တော့မလေးမစားပုံစံမျိုးပဲပြောနေတဲ့စကားလေ။ဟာဒီကောင်အလကားကောရုပ်ကကြည့်လာကြက်သေးမရှိဘူး။ဘာပြောလို့ပြောမလဲမသိပါနဲ့။အဲ့တော့ရုပ်ကြည့်ပြီးတော့ရုပ်ကြည့်ပြီးတော့စောင့်ဖြတ်တဲ့လူတွေလေ။ရုပ်ပါတာကိုးကွယ်တယ်လို့ခေါ်တယ်။ကျွန်တော်အဖေကကျွန်တော်နိုင်ငံရေးမသိဘဲခင်ကျွန်တော်လူမိုက်လုပ်တယ်ကျွန်တော်ဟိုလိုက်တယ်မှာလည်းပြောကျွန်တော်လူမိုက်လုပ်တယ်ဒီမှာကျအဲခေါင်းမှာရှိသေးတယ်နော်ဒီမှာကြီးမျက်ခုံးတွေပါကျွန်တော်ရှယ်ထိုးတာတူတင်ကိုနေထိုးတာမချုပ်ဘူးအဲ့တော့ကျွန်တော်လူမိုက်လုပ်လို့ကန်းကုံလည်းကုံပါအဖေလည်းမွဲပါအိမ်လည်းပြို့ရောအဲ့ကျွန်တော်ပင်စင်လည်းကုံလည်းကုံပါကျွန်တော်ပါလို့ဆိုအဖေလေဒီကိုနားထောင်ကျွန်တော်နားထောင်ကျွန်တော်နိုင်ငံရေးသိချင်နိုင်ငံရေးတားသိချင်နိုင်ငံရေးလေးလာချင်နိုင်ငံရေးလှုပ်ချင်စောက်တော့ရှာပတ်အားလုံးတော့ရှာပတ်နိုင်ပို့ကောင်းလဲရှင်ဥက္ကဋ္ဌရဲ့အရှင်ဥက္ကဋ္ဌရဲ့ကြောက်ကွင်းအေးတော်ပေါ့လေအဲ့တော့အင်္ဂလိပ်တွေနဲ့ဟိုဘာသာရေးတော့နည်းနည်းဆန်တယ်တို့ပဲကျွန်တော်တို့ကဘာသာရေးကိုပြောချင်တာမဟုတ်ဘူးအဲ့ရှင်ဥက္ကဋ္ဌကြီးရတဲ့နေရာမှာ तू ကလက်တွေ့ကြကြပါနော်ဒီခရစ်ယာန်နဲ့ဗမာတွေရဲ့ဖြစ်ပြနေတဲ့အခြေအနေတွေပါငါတို့နိုင်ငံထဲမှာ तू ကိုးကွယ်မှုနဲ့ तू ယုံကြည်မှုနဲ့နေတဲ့လူတွေကို तू ရလာခွဲလို့မရဘူးဆိုတာကိုရှင်ဥက္ကဋ္ဌပြန်ခြေပါတာပြောမလို့ဓမ္မအဋ္ဌဌံကြကြပါနော်တကယ်ဟိုဆွေးနေတာအဲ့တော့ဆွေးနေတဲ့အခါကျတော့ तू ကဘာဖြစ်လာလဲဆိုတော့ကျွန်တော်ကအတွေ့အကြုံကအဖေဒီဥစ္စာတော့လက်တွေ့ကြတယ်ဆရာတော်ကလက်တွေ့ဆန်တဲ့အသုံးထုံးနေတဲ့ဗုဒ္ဓရဲ့လမ်းစဉ်ကိုသူချပြပါလားဆောင်ရွက်အကွက်စီအေးနိုင်ငံရေးလုပ်မယ်ဆိုလဲအဲ့လိုအကွက်စီအောင်ကြိုးစားပါအကွက်စီအောင်လေ့လာပါသူများကိုအထင်နဲ့မပြောပါနဲ့အဲ့ဒါနဲ့ပြီးသွားတော့အဖေကျွန်တော်ဘာလုပ်ရမလဲဆိုတော့နောက်တော့ပေးဖတ်တယ်အစွဲပြုတ်တဲဖို့ရွှေနန်းကရွှေနန်းတော်တဲ့နော်မှတ်တာနော်အစွဲပြုတ်တဲဖို့ရွှေနန်းတော်လူတယောက်မှာအစွဲပင်ကိုအစွဲပေါ့ငါတိုက်ကြီးထဲမှာနေချင်းလိုက်တာအာငါဟိုကားလေးစီးချင်လိုက်တာအဲ့လိုအစွဲမျိုးတွေနဲ့ဒီနိုင်ငံကြီးကိုလုံးလို့မရဘူးတဲ့ဘာသာရေးကိုလုံးလို့မရဘူးတဲ့အဲ့တော့ဆောင်းတော့ပြောသလိုဟိုကျွန်တော်ပြောချင်တာလေဟိုဘသူ့ဟိုမှဒီချိန်မှာကျွန်တော်အပြစ်ပြောနေတာမဟုတ်ကျွန်တော်ဝေဖန်မယ်ထောက်ပြမယ်ယုတ်တိရှိတဲ့အခြေအနေကိုကျွန်တော်သုံးသပ်ပြမယ်ဆောင်းတော့တချို့ရဲဘော်တွေလက်လက်လိုတယ်လို့ခဲရလိုတယ်လို့ဆိုတော့ကျွန်တော်လည်းတက်နိုင်တဲ့လောက်ချိတ်ဆက်ပေးကျွန်တော်ကတော့ပွဲစားမလုပ်ဘူးဒီအဖွဲ့တော့ဘာလို့လဲခင်ဗျားတို့ကျွန်တော်ကူညီချင်အဲ့ဖွဲ့နဲ့ချိတ်ဆက်ပြီးအဲ့ဖွဲ့ကိုကူညီပေးလိုက်ပါမင်းတို့ကအချင်းမှတ်တမ်းပေးလိုက်ပါကျွန်တော်ထောက်ခံပေးမယ်ဒါပဲကျွန်တော်လောက်တယ်အဲ့ဒါပဲကျွန်တော်လောဆယ်ကျွန်တော်ဒီဘက်မှာလုပ်နေများတယ်နောက်ကျွန်တော်တို့လောက်ကကိစ္စတွေအများကြီးရှိတယ်ကျွန်တော်ကအခုလက်ရှိပြည်သူတို့လည်းပြောပြတယ်ဆိုတာအလူကံလိုချင်လို့လည်းမဟုတ်ဘူးဟိုဘာကြီးဖြစ်ချင်လို့လည်းမဟုတ်ကျွန်တော်တို့မှာဟိုပို့မလဲလဲပြောရလို့ဆိုချင်လိုအပ်တာတွေတော့ရှိတယ်ဒါနဲ့လိုအပ်တာတွေကိုကျွန်တော်နည်းနည်းပါးပါးနည်းနည်းပါးပါးဖြည့်တယ်ဘာလို့လဲဆိုတော့ဟိုကျွန်တော်တို့အတွက်အချိန်တိုင်းလာတခုတော့လိုသေးတယ်ဆိုတာကျွန်တော်သိရတယ်။အဲတော့နောက်တစ်ချက်ကအဲ့ဒီဆွဲပြုတ်တဲရုပ်တဲခုတ်ရွှေနံတော့တော့မှာပါလာလဲဆိုတော့ရောက်ရဲတင်းတိမ်နိုင်တဲ့စိတ်ရောက်ရဲတင်းတိမ်နိုင်တဲ့စိတ်အဲ့ဒီစိတ်ကိုရင်ထဲထားလို့ရအောင်ဖတ်ခိုင်းတာကျွန်တော်သုံးခေါက်ဖတ်တယ်အဲ့အချိန်ကဝါခေါင်လာကြီးကျွန်တော်အဲ့ဟိုရန်ကုန်ဘူဒာရောက်ဝဲခဲ့တာပေါ့နော်အဖေနဲ့ရန်ကုန်ကပြန်လာရတယ်။ကိုလည်းနောက်လိုက်တော်တော်ရတယ်တည်တယ်မလား။အဲ့တော့ကျွန်တော်အဲ့ဖတ်ရင်အဲ့စာကိုသုံးခေါက်လောက်ပြန်ဖတ်တယ်အဲ့ဒီဟိုဆောင်းလာပြောတဲ့ရှောကရာရဲ့ဟိုကဒီကာဘပြဿနာပါနော်အဲကာဘပြဿနာကိုဖတ်ရင်ဖတ်တယ်အဲကာဘပြဿနာကကျတော့ကျွန်တော်တို့ဒီဆုံးရပြောတဲ့ကြောက်ကွင်းရေးတော်ပုံပြီးတော့အစွဲပြုတ်တဲဟုတ်ရှင်တယ်နော်ပြီးတော့ကျွန်တော်ဟိုကာဘပြဿနာကိုပြန်လေးတာအဲ့ဒီအချိန်မှာကျွန်တော်ရေးပါမြုပ်သွားတာခဏကကျွန်တော်အတိစိတ်တယ်မှာစောက်တယ်မှာမျောသွားတာ
啊，就那伊里没有完嘛，就差太多啊，七千都十几万搞个图就来了。哎，那扒皮起来说，南安伊他妈的要多少买首先？南安伊他妈的谁他妈扒大的呀？啊，金大的呀？那龙塔哟，龙牛扒咱们这边的，小两面没这边的，俺们这家伙嘛，小烟哦，小蛋哦，老蛋哦，皮下顶皮来的。哎，伊个你啥鱼了？就那乌里里来的，就那哎扒大鱼，俺俩扒的了。比如就那大鳗鱼的扒大鱼，卤的吃的的，皮下倒的，就那里来，得老呗，就那。我说那个啥一杯一杯的，花一点一杯，叫我们老五那个用，就那那对家的，那对撇的那心里面的，就那汤里头来的，里面弄的弄对，我留意你打稳对，你那弄对心表，那图图拍，就那对心表。哎，那就那表现啦，是交易嘛，没得用，咱们也好的用，就那洗烧开的，就那如果把我闺女给的留留，就那洗烧开的，就那泡好的，这弄弄弄弄弄的，把它弄了的啦。不算洗了么？比度的比来不算那么多了，俺那把的是比度路路弄出去一段，就那多呢。如果我嘛，他妈后来弄表呢，他妈都碰手里的，光弄了变来嘛，就那不算变来嘛，就那都带上来嘛。哎呦，这厂里出来了，就那结果掉，没碰俺带表的，碰的都带敲到那过来，我了带表都什么表不值呀？说了钱，老老贵，说那表都的老老贵，六千年老老的碰，那了必须给啥老的碰，就那俺弄弄多了，我佩服到那叫怎么有？啊，别人多来看下，就那碰手里的弄就完了。爸妈没有啊，我将来跑过来吧，就那平时办项目的工他来，爸叫我来做，就那隆重大太后，就那我拍卖出来对的，就那我妹妹出来了，就那对的，把这地方里那个落地是不是有代表？过年老年没有嘛，你该从老年请的，哎，没多少钱嘛，爸的工嘛没包给我，俺自己抢了没包给我，俺就那结果的对的，哎，就那路啊，哦，算了，不要走，俺都那跑开都休息一下，躺两三晚上不饿了，哎，说，我表情哪里？个个来做啥不输赢，个个来做啥不输赢。什么呢？啊，苗面对过西安的，什么呢？苗面呢对过西安的，就大雁塔的嘛，雁塔这里嘛，哦，龙岩那那样那的大雁塔的西的，说到要都永吉街开嘛的大雁塔的西的，叫苗苗叫，前里这些嘛，嘛巴拉的那大雁塔的西的，地宝嘛嘞，他们拿来不，露出来前面边，露出来前面，就那路烧开的，到那一前啊，地前面，哎呦，地到那一前嘛，就那刚刚东家当。喏，就那都就咱们，阿龙接触的嘞。说了密码比方，蓝的多一些，蓝东多一些，看人家调台，就那修没成家，拉开吧，就从那表吧，也是说的高关系。反正不得为了孙女们，那现在破，比都龙江人呢不得为，现在破破西凤，就那孙女们，但现在大快活呢不得为，就那孙女们，从那表说，本来呢不得为了，就那孙女们，两个家人呢不得为了，就那孙女们，哎，俺家个反正嘛，也激动嘞。谁那么的？龙江人，嘎乖人，本来人，但现在大，俺那快活人。淘宝宝啷们的？喏，淘宝宝蛮有钱的。哎，你俺家个，看人家对的老金老表，看人家拿的老金老表，毕竟金老看人家的钱已经超标了。哥哥来拿来嘛，哥哥来对嘛，都拿了搞回吧。哥哥来俺嘞，金老那边奶奶好嘛，拍不啦拍没，打不啦打没，金老没啥子表，啊赔不赔不是，啊赔赔都拿表了，来的乱，俺这个等那里表吧，也没弄没啥子拍不了，对他家伙都七千里呗。金老老的那个。哦，地老几老呢？就那废物，就那个，俺打的，俺在几年比的，俺得不来钱的，别的俺没有。你讲你那他妈的，得不看哥哥，他得不来没？谁那比的？就那表现啊，俺老送了他表，就这里嘛，人多啊，没地都是他比的哈的，没还细的，俺那里来就那个狗菜不如的。哦，那些看哪里细的？就那地的，但是就那爱包的嘛，飞来片的嘛，俺老接触的呢。哦，今天就那表现的是啥的？老外，老说就那来的，你来没轮着，我说包多少嘞？对什么了？讲也没区别的，来的小表的看见了，包多少嘞？送了就那低价表现的，吃个。就那路也当然也好嘞，谁这么加的？路沿那那那样舒服的，阿高那些，现在咱们木瓜的开嘛那些，阿龙呢就在勇敢的嘞。就那阿龙进来开嘛的，路费是当然也得要便宜了，身体的讲呢舒服了，啥不要再开一把就表现了。接着这边呢。